민글라바. 맹글라바. 어, 오늘도 우리가 하나님 앞에 나와서 주님께 영광을 돌릴 수 있어서 감사합니다. 이네말레 저로 피하긴 시르마 루도과 보노 시만코냐로 아얀지두티마레. 오늘도 우리가 하나님의 말씀 앞에 다 나와왔습니다. 디네 알론가 피하긴 너구라 시마 야울라자바레. 또 하나님 말씀이 우리 마음 안에 또 새겨지는 귀한 시간들입니다. 피하긴 너구바로가 저로 생롱나레마 예만메 아얀 다모시리의 체인피바레. 이번 한 주간에도 아주 우리가 일들이 많았습니다. 비게 에빠도와 소인 저로 아얀 알록 미야케바레. 이번 한 주간도 우리는 너무 이렇게 행복한 시간들을 보냈습니다. 비로마 아얀 뼈슈네 더바다 피케바레. 일요일 저녁부터 수요일 저녁까지 우리는 부인의 워크숍을 했는데 디네고 네냐네야네 보도후냐네티 저로로 아묘드미 우만 워크숍 로케바레. 정말 참석한 모든 분들이 너무너무 행복한 시간들을 보냈습니다. 파웨네 야우시다인레 아얀 뼈슈네 체인이 파이사이난케바레. 사도 바울이 제자인 디모데를 에베소 교회에 파송을 했는데 이때만은 볼루가 또의 대표의 디모데고 디 아테노 셀로데 체마. 그때 디모데에게 편지를 쓴 것이 디모데 전후서입니다. 이 체마 디모데 타고 사이라이데 야가 디모데 오라사 피바레. 에베소 교회가 크고 아주 좋은 교회인데 이파 아테노가 아얀 지비로마 이마탄 가운데 아테노 피바레. 이제 디모데를 보내면서 쓴 편지 내용을 보면 정말 디모데 타노 예비라이데 디사오 아정야고 지메소인. 디모데 네가 에베소 교회에 가게 되면은ဟုတ်တယ် 디모데 민가 이파 아테노고 도와피메소인. 성도들이 많이 있는데 에디마 아테노 아텐다리 အများကြီး ရှိတယ်. 영적으로 잠자는 사람들이 많다.ဝิညာဉ်ဘွားတတ်တာအိပ်ပျော်နေရသူတွေအများကြီးရှိတယ်. 네가 가면 영적으로 잠을 깨워라. ကျောင်းလူမင်းကတောင်းမယ်ဆိုရင်ဝิညာဉ်ဘွားတတ်တာအိပ်ပျော်နေရသူကိုနှိုးပေးပါ. 사탄의 올무에 잡힌 사람들이 많다. ပြီးတော့စာရရဲ့ချီနှောင်ခြင်းမှာဖမ်းချုပ်ခံနေရတဲ့သူတွေအများကြီးရှိတယ်. 그래서 그 사탄의 올무에서 자기 스스로 못 벗어나니까 စာရရဲ့ဖမ်းချုပ်ခြင်းကနေကိုယ့်ဘာသာကိုစ조사ချက်ပြမလွတ်မြောက်နိုင်တဲ့အတွက်ကြောင့်မို့လို့ 사탄의 올무에서 벗어나게 해주라. စာရရဲ့ဖမ်းချုပ်ခြင်းကနေလွတ်မြောက်လို့ရအောင်လုပ်ပေးပါ. 그리고 나서는 하나님께 사로잡힐 수 있도록 해주라. ပြီးတော့မှဖျားခင်ရှိမှပြန်တဲ့ချီနှောင်ခံရအောင်လုပ်ပေးပါ. 그렇게 되면은အဲ့လိုဖြစ်မယ်ဆိုရင် 성도들이 하나님 뜻을 따라 살게 된다. အတင်းသူတင်သားတွေကဖျားခင်ရဲ့အလိုတော်နောက်ကိုလိုက်ပြီးတော့အသက်ရှင်ကြမှာဖြစ်တယ်. 이제 디모데후서 2장에 나오는 အဲ့ 것입니다. ဒါကတိမောသေဒုတိယစာဆောင်အခန်းကြီး 2မှာပါပါတယ်. 저희로 깨워서 သူတို့ကိုနှိုးပြီးတော့မှ 사탄의 올무에서 벗어나 စာရရဲ့ဖမ်းချုပ်ခြင်းကနေလွတ်မြောက်ကြ၍ 하나님께 사로잡힌 바 되어 ဖျားခင်ရဲ့ချီနှောင်ခြင်းခံရပြီးတော့မှ 그 뜻을 쫓게 하실까 함이라. သူရဲ့အလိုတော်နောက်သို့လိုက်ကြကုန်အံ့. 구는 받았어도 ကတင်ချင်းလက်ခံရရှိပေမဲ့ 교회 나온다고 해도 အတင်းတော်လာနေရဆိုပေမဲ့ 영적으로 잠자는 사람들이 많고 ဝိညာဉ်ဘဝတတ်တာအိပ်ပျော်နေတဲ့သူတွေများတယ်. 사탄의 올무에 잡혀서 고통하는 사람들이 많습니다. စာရဖတ်ချုပ်ခြင်းခံရပြီးတော့မှဒုက္ခခံစားနေတဲ့သူအများများပါတယ်. 그래서 영적인 전쟁을 해서 ကျောင်းဝိညာဉ်စစ်တိုက်ပွဲလုပ်ပြီးတော့မှ 사탄에 잡혀 있는 많은 사람들을 စာရဖတ်ချုပ်ခြင်းခံရတဲ့များစွာသောသူတွေကို 사탄과 싸워서 거기서 끄집어내서 စာရနဲ့စစ်တိုက်ပြီးတော့မှသူတို့ကိုပြန်လဲဆွဲနှုတ်ပြီးတော့မှ 하나님의 말씀에 사로잡히게 하는 것이 너무너무 중요한 ဖ 것입니다. ျားခင်နှုတ်ကပတ်တော်ထဲမှာပြန်လဲချီနှောင်ပေးတဲ့အရာကအင်မတန်အရေးကြီးတဲ့အရာဖြစ်ပါတယ်. 부인의 워크숍을 하게 되면은 ကျွန်တော်တို့ဒီ woman workshop လုပ်တဲ့အချိန်မှာ 많은 부인들이 변화를 입겠다. ဟုတ်တယ်လုပ်ပြမယ်ဆိုရင်အမျိုးသမီးတွေကအားလုံးပြောင်းလဲကြမယ်. 하나님이 저에게 말씀해 주셨습니다. အဲ့လိုမျိုးနဲ့ဖျားခင်ကကျွန်တော်ကိုနှုတ်ကပတ်တော်ပေးခဲ့ပါတယ်. 그래서 하나님 말씀을 따라서 ဖျားခင်နှုတ်ကပတ်တော်နောက်ကိုလိုက်ပြီးတော့မှ 부인들을 오게 했고 ကျွန်တော်အမျိုးသမီးတွေအားလုံးကိုဖိတ်ခေါ်ပြီးတော့မှ 믿음으로 참석한 모든 사람들이 변화를 입는 것을 보았습니다. ယုံကြည်ခြင်းအပြည့်ပါဝင်တဲ့သူတွေအားလုံးပြောင်းလဲတဲ့အရာကိုတွေ့မြင်ခဲ့ပါတယ်. 말씀을 사모해서 멀리서도 부인자매들 한 5, 60명이 왔습니다. ဒီနှုတ်ကပတ်တော်ဆောင်ခဲ့တဲ့အတွက်ကြောင့်မို့တခြားဟိုအဝေးကြီးကနေပြီးတော့မှလာတဲ့သူလည်းရှိပါတယ်. 그들의 마음에 하나님은 변화를 주셨습니다. သူတို့ရဲ့စိတ်လုံးသားမှာဖျားခင်ကပြောင်းလဲခြင်းပေးခဲ့ပါတယ်. 모두가 행복한 시간들을 보낼 수 있었습니다. ကျွန်တော်အားလုံးကပျော်ရွှင်တဲ့အချိန်နာရီကိုကျွန်တော်တို့ဖြတ်တန်းခဲ့ပါတယ်. 사탄에게 잡혀 있는데도 잡혀 있는 줄도 모르고 စာရန်ဖန်ချုပ်ခြင်းခံရပြီးမှဖန်ချုပ်ခြင်းခံရလို့ခံရမှန်းမသိပြီးတော့ 사탄의 종로로 됐었는데 စာရန်ရဲ့ကျွန်အနေနဲ့ပဲအသက်ရှင်ခဲ့ပါတယ်. 워크숍을 참석해서 ဒါပေမဲ့ workshop ပါဝင်ခြင်းအဖြစ် 사탄에게 잡히는 자기 모습들도 발견하게 되고 စာရန်ဖန်ချုပ်ခြင်းခံရတဲ့ကိုယ့်ရဲ့ပုံစံကိုပြန်လည်မြင်တွေ့ပြီးတော့မှ 자기 스스로 벗어날 수 없었는데 ကိုယ့်အဖြစ်ကိုယ်ကြိုးစားခြင်းအပြင်မလွတ်မြောက်နိုင်ခဲ့ပေမဲ့ 워크숍을 통해서 벗어난 거의 대부분이 거기서 많이 벗어났습니다. ဒီ workshop ပါဝင်ခြင်းအဖြစ်လွတ်မြောက်သွားလူများသောအဖြစ်ကလွတ်မြောက်သွားကြပါတယ်. 아마 그 간증할 사람 하면 막 몇십 명이 있을 겁니다. တကယ်တက်တဲ့ခံဖို့ထွက်လာပါပြောမယ်ဆိုဒီမှာတန်းစီနေမှာဖြစ်ပါတယ်. 그 중에 오늘 한 2명쯤 간증했는데 ဒါပေမဲ့ဒီနေ့မှာတော့ကျွန်တော်2ယောက်3ယောက်လောက်ပဲတက်တဲ့2ယောက်လောက်တက်တဲ့ခံခဲ့ပါတယ်. 하나님께 우리에게 간증을 이렇게 주셔서 너무 감사하고 ဘုရားသခင်ကကျွန်တော်ကိုတက်တဲ့ခံချက်ပေးလို့အရင်ကျေးဇူးတင်ပါတယ်. 그리고
또 우리가 금요일 날 CLF를 했어요. ပြီးတော့ကျွန်တော်တို့ကတောက်ကြနေတော့ CLF လုပ်ခဲ့ပါတယ် 새로운 목사님들이 150명 넘게 오셨는데 ဒီအမှုတော်ဆောင်ဆရာအသစ်တွေ150လောက်လာခဲ့ပါတယ် 신학교 총장님들도 많이 오시고 ပြီးတော့ကျမ်းစာကျောင်းအုပ်တွေလည်းလာရောက်ပါဝင်ပါတယ် 그이들이 이리 와서 우리 말씀을 들으면서 သူတို့ကလာရောက်ပြီးတော့မှနှုတ်ကပတ်တော်နားထောင်တဲ့အချိန်မှာ 너무너무 기뻐하더라고요. အယံဝမ်းမြောက်ကြပါတယ် 어제도 어떤 신학교 교장님이 저를 찾아왔어요. မနေ့တုန်းကလည်းဒီကျမ်းစာကျောင်းအုပ်ဆရာတယောက်ကကျွန်တော်ရှိရောက်လာပါတယ် 어떤 분 한 분 모시고 왔는데 ဒီအသိဆရာတယောက်ရဲ့ဖိတ်ခေါ်ခြင်းအဖြစ်ရောက်လာပါတယ် 저를 만나보고 싶어서 왔어요. ကျွန်တော်နဲ့တွေ့ချင်လို့ရောက်လာတယ်လို့ပြောပါတယ် 같이 말씀을 အဲ့နဲ့ 나누었는데 အတူတူနှုတ်ကပတ်တော်ဝင်ငှတယ် 그분이 너무너무 좋아하더라고요. အဲ့ဒီဆရာကြီးလည်းအယံသဘောကျပါတယ် 정말 그 하나님이 많은 그 분들을 만나게 하는 거예요. ကျွန်တော်ဖျားခင်ကကျွန်တော်ကိုလူများစွာနဲ့တွေ့ဆုံခွင့်ပေးပါတယ် 일반 교회 신학교 총장들을 많이 만나게 되는 ကျွန်တော်ဒီတခြားကျမ်းစာကျောင်းအုပ်တွေနဲ့လည်းတွေ့ခွင့်ပေးတယ် 그분들이 와서 우리한테 배우려고 하는 거예요. သူတို့လည်းကျွန်တော်ရှိလာပြီးတော့မှသင်ယူခြင်းနဲ့ဆိုပြီးတော့မှလာကြပါတယ် 그 하나님 앞에 너무너무 우리 감사했어요. ကျွန်တော်ဖျားခင်ရှိမှအယံကျေးဇူးတင်ပါတယ် 또 모비학교 입학식이 있어서 ကျွန်တော်ပြီးတော့မှမှုတ်ပြီးကျောင်းဖွင့်ပွဲရှိတဲ့အတွက်ကြောင့်မ 거기에 လို့ 또 다녀왔는데 ကျွန်တော်ကျောင်းဖွင့်ပွဲလည်းတွားခဲ့ပါတယ် 모비 학생들 지금 한 100명쯤 들어왔는데 အခုမှုတ်ပြီးကျောင်းမှာကျောင်းသူကျောင်းသားအယောက်100လောက်ရှိပါတယ် 모비 학교 분위기가 너무너무 좋아요. မှုတ်ပြီးကျောင်းအနေထားကအယံကောင်းပါတယ် 하나님께서 그렇게 모비 학교를 축복하시니까 얼마나 감사한지 몰라요. တကယ်ဖျားခင်ကမှုတ်ပြီးကျောင်းကိုလည်းကောင်းကြီးပေးရတဲ့ကြောင့်ကျွန်တော်အယံကျေးဇူးတင်ပါတယ် 어제 또 두 팀이 결혼식을 했어요. ပြီးတော့မနေ့တုန်းကလည်းကျွန်တော်နှစ်တွဲမင်္ဂလာဆောင်ခဲ့ပါတယ် 오전에는 가인 형제하고 노미 자매 결혼하고 ဒီမနက်ပိုင်းမှာဆိုရင်လာခေါင် brother နဲ့ sister Nomi ဖြစ်ပါတယ် 오후에는 제임스하고 와이노 자매가 결혼했는데 ညနေပိုင်းမှာဆိုရင်တော့ကို James နဲ့ Mark Wine တို့ဖြစ် 하여튼 ပါတယ် 어제도 특별한 결혼식이었습니다. မနေ့ကလည်းအရန်ထူးခြားတဲ့ဒီမင်္ဂလာပွဲဖြစ် 그 တာပေါ့ 노미 자매 보면 우리가 막 머리가 아프더라고요. ကျွန်တော် sister Nomi ကိုကြည့်တဲ့အချိန်မှာအရန်ခေါင်းကိုက်ပါတယ် 노천에 누가 안 데려가나? သူ့ကိုအဲ့လောက်အသက်ရွယ်ချင်းဘယ်သူမှလာမခေါ်သေးဘူးလား 누가 데려가나? ဘယ်သူကခေါ်မှလဲ 아무리 찾아도 ဘလောက်ပဲရှာရင်ရလဲ 데려갈 사람이 없는 သူ့ 거예요. ခေါ်တော်မဲ့သူမရှိဘူးဖြစ်နေပါတယ် 또 자기도 갈 데도 없고 သူလည်းသွားစရာနေရာမရှိဘူးတဲ့ 자기 눈에 찬 남자들이 없는 거예요. သူ့ရဲ့မျက်စိနဲ့တွေ့တဲ့အမျိုးသားမရှိဘူးတဲ့ 뭐 남들은 인정 안 하지만 တခြားလူကတော့အတိမတ်မပြုတ်ပေမဲ့ 노미 자매 자기 혼자 제일 똑똑한 줄 알아요. သူ့ကိုယ်သူအရန်တော်တယ်လို့ထင်ပါတယ် 그 미얀마에 남편감이 없다. ကျွန်တော်မြန်မာနိုင်ငံမှာတော့အမျိုးသားမရှိဘူးသူ့အတွက် 그렇게 생각을 하고 အဲ့လိုမျိုးစဉ်းစားပြီးတော့မှ 그리 있었는데 အဲ့လိုမျိုးနေခဲ့ပါတယ် 갑자기 그 혜성같이 나타난 사나이가 한 명 있었어요. အဲ့နဲ့ရုတ်တရက်ဒီကောင်းကင်တမန်လိုပဲထွက်ပေါ်လာတဲ့တယောက်ရှိပါတယ် 아 미얀마에 좋은 남자 အာ 있다. မြန်မာမှာလည်းကောင်းတဲ့အမျိုးသားရှိတယ် 그래서 도전장을 나오미에게 그 노미에게 그 도전장을 내밀었어요. အဲ့နဲ့ကျွန်တော်ကဒီရဲ့စိန်ခေါ်ခွင့်သူ့ကိုပေးလိုက်ပါတယ် 만들레에서 ဒီ 와가지고 သူကမန္တလေးကနေရောက်လာပြီးတော့မှ 나는 좀 어떻습니까? ကျွန်တော်ကရောက်ဘလို့လဲ 나 같은 사람도 있습니다. ကျွန်တော်လူမျိုးလူလည်းရှိပါတယ် 그래서 딱 나타났는데 အဲ့လိုမျိုးနဲ့ထွက်ပေါ်လာခဲ့ပါတယ် 갑자기 노미 자매가 그 형제를 보면서부터 완전히 눈이 뒤집혀졌어요. အဲ့နဲ့စီစာနိုမီကအဲ့ brother ကိုတွေ့တဲ့မျက်လုံးကမှောက်လန့်သွားပါပြီ 아 미얀마에도 좋은 형제가 있네. ဟာမြန်မာမှာလည်းအရင်ကောင်းတဲ့ brother ရှိတာပဲ 그때부터 완전히 이제 그 형제한테 빠져가지고 အဲ့နဲ့လောကအဲ့ brother ထဲမှာနစ်မြုပ်သွားပြီးတော့မှ 제가 요즘 어떻게 지내느냐 물으니까 အခုတလောဘယ်လိုမျိုးနေကြတယ်လဲကျွန်တော်မေးတဲ့အချိန်မှာ 내가 목사님 행복이 무엇인지 이제 비로소 알게 됐다 그러더라고요. ဆရာကြီးပျော်ရွှင်ခြင်းအခုမှဘာလဲဆိုတော့ကျွန်မသိသွားပြီတဲ့ 그 요즘은 미친 사람처럼 살아요. အခုဆိုရင်လုံးဝယူသောသူလိုမျိုးပဲနေနေပါတယ် 그래 노처녀가 시집을 갔는데 얼마나 기뻤는지 몰라요. အဲကြောင့်မလို့ဒီလိုမျိုးအပြိုကြီးကအိမ်အောင်ပြူသွားလို့အရန်သူပျော်ရွှင်နေမှာပေါ့နော် 또 제임스와 와이노가 결혼했는데 ပြီးတော့မှကို James နဲ့ Mark Wine တို့လည်းအိမ်အောင်ပြူပါတယ် 앞으로 부다오지에 가서 복음을 전할 건데 ရှေ့ဆက်ဒီပူတော်မှာတွားပြီးတော့မှအမှုတော်ဆောင်မှာ 또 ဖြစ် 이 ပါတယ် 전도자 한 가정이 탄생한다는 게 얼마나 기쁜지 몰라요. အဲကြောင့်မလို့ဒီအမှုတော်ဆောင်တဲ့တွဲဖြစ်ပေါ်လာတဲ့အရာတို့အရန်ကျေးဇူးတင်ပါတယ် 저는 형제 자매들이 그렇게 기뻐하고 행복하는 모습들을 저는 계속 보고 싶은 거예요. ကျွန်တော် brother sister ရဲ့အရန်ဝမ်းမြောက်တဲ့ပုံသဏ္ဍာန်ကျွန်တော်ကဆက်တိုက်တွေ့ချင်တာပေါ့နော် 저는 미얀마의 행복을 심기 위해서 왔습니다. ကျွန်မြန်မာနိုင်ငံမှာပျော်ရွှင်ခြင်းစိုက်ပျိုးဖို့ရောက်လာတာဖြစ်ပါတယ် 소망을 심기 위해서 왔습니다. အဲကြောင့်မို့ဒီမျောလင့်ခြင်းနဲ့စိုက်ပျိုးဖို့ရောက်လာတာဖြစ်ပါတယ် 어둠 속에 있는 사람들에게 ဒီပေါင်မိုက်ထဲမှာနစ်မြုပ်နေတဲ့သူတွေကို 예수 그리스도의 행복과 소망을 심어줘서 ယေရှုခရစ်တော်ရဲ့ဝမ်းမြောက်ခြင်းမျှော်လင့်ခြင်းတွေပေးပြီးတော့မှ 그들이 어둠에서 벗어나서 သူတို့ကိုပေါင်မိုက်ထဲကနေလွတ်မြောက်စေပြီးတော့မှ 예수 그리스도의 행복 속에 살아가게 되기를 저는 바라고 있는 ယေ 것입니다. ရှုရဲ့ဒီပျော်ရွှင်ခြင်းထဲမှာအသက်ရှင်နေထိုင်မှုကျွန်တော်မျှော်လင့်ပါတယ် 오늘도 우리 창세기 17장에 있는 말씀을 ဒီ 읽겠습니다. ကနေ့ကပ္ပောကျမ်းခန်းကြီး7ဖတ်ချင်ပါတယ် 9절 အငယ်ကို 하나님 또 아브라함에게 이르시되 그런즉 너는 내 언약을 지키고 네 후손도 대대로 지키라.
ဒီတဖန်ဖျားသခင်ကတို့ဖြစ်တင်းနှင့်တကွတင်းနောက်၌တင်းဤအမျိုးနွယ်အစဉ်အဆက်တို့သည်ငါဤပရိညံကိုဆောက်ရှောက်ရကြမည် 너희 중 남자는 다 할례를 받으라. 이것이 나와 너희와 너희 후손 사이에 지킬 내 언약이니라. တင်းနှင့်တကွတင်းနောက်၌တင်းအမျိုးအနွယ်သည်ငါရှိမှဆောက်ရှောက်ရသောငါဤပရိညံဟုမူကားတင်းတို့သည်တာယောက်ျားအတိုင်းအရေးပြလှီးခြင်းမင်္ဂလာခံရမည် 너희는 양피를 베어라. 이것이 나와 너희 사이의 언약의 표징이니라. အရေးပြလှီးမင်္ဂလာသည်ငါနှင့်တင်းတို့ပြုသောပရိညံဤလက္ခဏာသက်သေဖြစ်ရလိမ့်မည် 되도록 남자는 집에서 난 자나 혹 너희 자손이 아니요 이방 사람에게서 돈으로 산 자를 물어나고 난 지 8일 만에 할례를 받을 것이라. တင်းအမျိုးအစဉ်အဆက်တို့၌တာယောက်ျားအတိုင်းကိုယ်အိမ်၌ဖွာသောသူဖြစ်စေကိုယ်အမျိုးမဟုတ်တပါအမျိုးသား၌ငွေနှင့်ဝယ်သောသူဖြစ်စေအသက်ရှိရမြောက်လင်အရေးပြလှီးမင်္ဂလာကိုခံရမည် 너희 집에서 난 자든지 너희 돈으로 산다든지 할례를 받아야 하리니 이에 내 언약이 너희 사리에서 영원한 언약이 되리니와 ကိုယ်အိမ်၌ဖွာသောသူကိုယ်ငွေနှင့်ဝယ်သောသူသည်အရေးပြလှီးမင်္ဂလာကိုခံရမည်ငါပဋိညာဉ်သည်လည်းတင်းတို့နတ်ဤအသား၌ထာဝရပဋိညာဉ်ဖြစ်လိမ့်မည် 할례를 받지 아니한 남자 곧 그 양피를 베지 아니한 자는 백성 중에서 끊어지리니 그가 내 언약을 배반하였음이니라. အရေးပြမလှီးအရေးပြလှီးမင်္ဂလာကိုမခံသောတာယောက်ျားကိုသူ၏အမျိုးမှပယ်ရှင်းရ၏ထိုသူသည်ငါပဋိညာဉ်တရားကိုဖျက်လေပြီဟုအာဗြဟံအာမိန့်တော်မူ၏。 우리가 지금 할례에 대해서 이야기하고 있는데 ကျွန်တော်တို့ကဒီအရေးပြလှီးခြင်းမင်္ဂလာနဲ့ပတ်သက်ပြီးဟောပြောနေပါတယ် 지난 2주 동안 계속 할례 이야기를 했습니다. ပြီးခဲ့တဲ့နှစ်ပတ်တော့ကလည်းကျွန်တော်တို့စက်တိုက်ပြောခဲ့ပါတယ် 오늘도 우리는 좀 할례에 대한 이야기를 또 좀 하려고 합니다. ဒီနေ့မှလည်းအရေးပြလှီးခြင်းမင်္ဂလာအကြောင်းနဲ့နည်းနည်းဆက်ပြောချင်ပါတယ် 유대인들은 남자들이 태어나면 8일 만에 할례를 행했습니다. ဒီရဲ့ယူဒလူမျိုးတွေကဒီတာယောက်ျားမွေးလို့ဆိုရင်10ရက်ပြည့်တာနဲ့အရေးပြလှီးပေးပါတယ် 하나님의 그 약속을 몸에 이렇게 새기는 거예요. ဖျားသခင်ဂတိတော်ကိုခန္ဓာကိုယ်မှာလက္ခဏာသက်သေအနေနဲ့လှုပ်လိုက်တာပေါ့ 하나님 약속을 몸에 이렇게 흔적을 가지게 하는 거죠. အဲ့လိုဖျားသခင်ရဲ့ဂတိတော်ကိုခန္ဓာကိုယ်မှာအမှတ်အသားပေးလိုက်တာပေါ့ 남자아이가 태어나면 8일 만에 တာယောက်ျားကမွေးမယ်ဆိုရင်10ရက်ပြည့်တာနဲ့ 아이의 그 성기 끝부분을 잘라버리는 거예요. ဒီရဲ့တာယောက်ျားရဲ့ဒီအင်္ဂါရဲ့ထိပ်ဖြားကိုဖျက်လိုက်ပါတယ် 예, 그래서 그 아이들 그 끝부분에 병균들이 많이 서식할 수가 있어요. အဲ့ဒီရဲ့ဒီအင်္ဂါထဲမှာဆိုရင်ဒီပိုးမွားတွေယောဂပိုးအများကြီးရှိနေနိုင်တာ 예, ပေါ့ 그래서 그 부분을 이제 잘라버리는 ကျွန် 것이죠. တော်တို့အဲ့အရေးပြထိပ်ကိုဖျက်လိုက်ပါတယ် 그 몸에서 이제 잘라냈으니까 ဒီခန္ဓာကိုယ်ကနေဖျက်လိုက်တဲ့အတွက်ကြောင့်မလို့ 몸에 흔적이 생기잖아요. ခန္ဓာကိုယ်မှာဒီဒဏ်ရာအမှတ်အသားလို့ဖြစ်သွားတာပေါ့ 몸에 흔적을 새기는 ကျွန် 거예요. တော်ခန္ဓာကိုယ်မှာအမှတ်အသားတစ်ခုလုပ်လိုက်ပါတယ် 어떤 형제들이 보니까 뭐 몸에 막 문신을 새기는 사람이 있더라고. တချို့ brother ကြီးတဲ့ခန္ဓာကိုယ်မှာဒီလိုမျိုးဒီလိုမျိုးတက်တူးထိုးထားတဲ့အရာရှိပါတယ် 제가 막 꾸중도 많이 하고 하는데 ကျွန်တော်ကအမျိုးတွေ့နေဆုံးမပေးပါတယ် 마음에 말씀은 안 새기고 နှုတ်ကပတ်တော်မှာဒီရဲ့စိတ်ထဲမှာနှုတ်ကပတ်တော်ကိုတော့မရေးသားထားပဲနဲ့ 몸에 문신을 새기는 거예요. ခန္ဓာကိုယ်မှာဒီလိုမျိုးတက်တူးတွေတော့ရေးသားထားတယ် 말씀을 마음에 새기라. နှုတ်ကပတ်တော်ကိုစိတ်လုံးသားထဲမှာအဲ့လိုမျိုးရေးသားထားပါ 문신을 몸에 그래 새기냐. ဘာဖြစ်လို့အဲ့လိုမျိုးဒီတက်တူးကိုပဲခန္ဓာကိုယ်မှာဆွဲထား 제가 တယ်လဲ 그래서 책망을 많이 အဲ့လို 하는데 မျိုးကျွန်တော်အများကြီးဆုံးမပေးပါတယ် 이 할례를 행했다는 ကျွန်တော်အဲ့လို 것은 မျိုးအရေးပြလှီးခြင်းမင်္ဂလာခံတဲ့အရာက 몸에 흔적을 가지는 것이고 ခန္ဓာကိုယ်မှာအမှတ်အသားတစ်ခုလုပ်လိုက်တဲ့အရာဖြစ်တယ် 이 몸에 이 양피를 베버리는 ပြီး 겁니다. တော့မှဒီအရေးပြကိုလှီးထုတ်လိုက်တဲ့အရာဖြစ်ပါတယ် 그러고 나면은 အဲ့လိုလုပ်ပြီးပြီဆိုရင် 나는 약속을 받은 선민이다. ငါကတော့ဂတိတော်လက်ခံတဲ့အမျိုးအနွယ်ဖြစ်တယ် 나는 하나님의 백성이다. ငါကဖျားသခင်ရဲ့လူမျိုးဖြစ်တယ် 유대인들은 자부심을 가지는 အဲ့ 거예요. လိုမျိုးနဲ့ဒီယူဒလူတွေကအယံကုန်ယူတာ 우리는 ပေါ့ 아브라함의 ငါ 후손이다. ကအာဗြဟံရဲ့မျိုးနွယ်စုဖြစ်တ 우리 ယ် 하나님의 자녀다. ဖျားသခင်သားသမီးဖြစ်တယ် 우리 흔적을 가지고 ငါ 있다. တို့မှာအမှတ်အသားရှိတယ် 우리는 할례를 ငါ 행했다. တို့ကအလေးပြလှီးခြင်းခံရတယ် 유대인들은 얘기하는 အဲ့လို 거예요. မျိုးယူဒလူတွေကပြောကြပါတယ် 할례하지 않는 사람들은 지옥에 간다. ဒီအရေးပြလှီးခြင်းမခံတဲ့သူတွေကငရဲသွားမယ် 그렇게 얘기하는 거예요. အဲ့လိုမျိုးနဲ့ပြောကြပါ 할례 행하지 않는 사람들은 ဒီအရေးပြလှီးခြင်းမခံတဲ့သူတွေက 지옥을 간다. ဒီငရဲသွားကြမယ် 할례를 행한 사람들은 ဒီအရေးပြလှီးတဲ့သူက 하나님의 백성이다. ထာဝရဘုရားရဲ့လူမျိုးနွယ်ဖြစ်တယ် 유대인들은 다 할례를 행하는 ကျွန်တော် 거예요. ယူဒလူတွေကအားလုံးအရေးပြလှီးကြပါ 그러면서 이제 우리는 할례를 행했으니까 ကျွန်တော်ငါတို့ကအရေးပြလှီးခြင်းမင်္ဂလာခံရတော့ကြောင့်မ 하나님의 လို့ 백성이다. ဘုရားခင်ရဲ့လူမျိုးနွယ်ဖြစ်တယ် 우리 몸에 대해 흔적을 가지고 ငါတို့ 있다. ခန္ဓာကိုယ်မှာအဲ့ဒီလိုမျိုးအမှတ်အသားရှိတယ် 그래서 유대인들은 아주 자부심을 크게 가지고 있는 ကျွန်တော် 거예요. တို့ကအယံဂုံယူနေပါတယ်ဒီအပေါ်မှာ 근데 이제 하나님께서 할례를 행하게 하신 그 목적이 있는 거예요. ကျွန်တော်ဘုရားခင်ကအရေးပြလှီးခိုင်းတဲ့ရည်ရွယ်ချက်ရှိပါတယ် 하나님께서 율법을 주신 목적도 있는 ဘုရားခင် 것처럼 ကဒီပြည့်ညတ်တရားပေးရတဲ့ရည်ရွယ်ချက်ရှိတဲ့ကဲ့သို့ 그 하나님의
그 뜻을 정확하게 우리가 알아야 되는 거예요. ဖျားသခင်အလိုတော်ကိုကျွန်တော်ကတိတိကျကျသိရမှာဖြစ်ပါတယ် 사도 바울은 신약 성경에서 이제 할례를 왜 행하게 하셨는지에 대해서 얘기하고 있는 ဒီတ 거예요. မန်တော်ပေါလုကဓမ္မတစ်ကျမ်းထဲမှာဘာဖြစ်လို့အယေပြားလေ့ကျင့်မင်္ဂလာခံတယ်လဲနဲ့အသေးစိတ်ဖော်ပြထားပါတယ် 로마서 2장 28절, ယောမအခန်းကြီး2အငယ်28 2장 28절. 2အငယ်28 대제 표면적 유대인이 유대인이 아니요 표면적 육신의 할례가 할례가 아니라 အကြောင်းမူကားအပြင်အားဖြင့်သာယူဒလူဖြစ်တော်သူသည်ယူဒလူမှမဟုတ်အပြင်အားဖြင့်သာကိုယ်အသား၌အယေပြားလေ့ကျင့်မင်္ဂလာအယေပြားလေ့ကျင့်အမှန်မဟုတ် 바울은 유대인들과 이제 싸우는 အ 거예요. ကြောင်းမလို့တမန်တော်ပေါလုကယူဒလူတွေနဲ့ဒီလိုမျိုးစစ်တိုက်တာပေါ့ 유대인들 니들은 겉으로 유대인이고 ဟုတ်တယ်ယူဒလူတို့မင်းတို့ကအပြင်ဘန်းကတော့ယူဒလူဖြစ်တယ် 겉으로 표면적 할례를 행했는데 ဒါမင်းတို့ကတော့အပြင်ဘန်းကတော့အယေပြားလေ့ကျင့်ခံထားပေမဲ့ 그 껍데기는 모든 그 하나님 있는 모양을 가지고 있는데 အခွန်အပြင်ဘန်းကြည့်မယ်ဆိုဖျားကိုယုံကြည်တယ်လို့ဖြစ်မြင်ရပေမဲ့ 껍데기로는 유대인이고 အပြင်ဘန်းအခွန်ကတော့ယူဒလူဖြစ်တယ် 껍데기는 육신의 할례도 행했고 ဒီအပြင်ဘန်းမှာလည်းဒီအယေပြားလေ့ကျင့်ခံ 그래서 ထားတယ် 하나님이 받으시고 하나님 기뻐하시다고 생각하는데 ကျောင်းတို့ဖျားခင်ကလက်ခံပြီးမှဖျားခင်ဝမ်းမြောက်တယ်လို့ထင်နေကြတယ်မလား 그건 잘못 알고 있는 အဲ့ဒါက 거야. မှားရင်းဆိုတာသိနေတယ် 29절에 보면 29မှာကြည့်မယ်ဆိုရင် 오직 이면적 유대인이 유대인이며 할례는 마음이 알지니 ဒီ 그랬습니다. မှာဆိုရင်အတွင်းအားဖြင့်ယူဒလူဖြစ်တော်သူဒီယူဒလူမှန်ဤလို့ရေးထားပါတယ် 신령에 있고 의문이 있지 아니한 것이라. ပြီးတော့မှဒီအယေပြားလေ့ကျင့်လဲကျမ်းဟောင်းတရားအဖြစ်မဟုတ်ပဲ 표면적 유대인이 있고 အကြောင်းမလို့ဒီရဲ့အပြင်အဖြစ်ယူဒလူရှိတယ် 이면적 유대인이 있다는 것입니다. ပြီးတော့မှဒီအတွင်းအဖြစ်ယူဒလူရှိတာပေါ့ 우리가 아시다시피 표면적 유대인은 지금 있는 그 유대인들을 얘기하는 것입니다. အခုကျွန်တော်တို့ကသိတဲ့အတိုင်းအပြင်မယူဒလူဆိုအခုယူဒမှာရှိတဲ့ယူဒလူတွေပေါ့ 유대인들은 아주 자부심을 가지고 있어요. သူတို့ကအဲ့ဒီຢာပေါ်မှာအယံဂုံယူနေကြ 아주 ပါတယ် 마음도 높고요. အယံဒီစိတ်လည်းမြင့်တယ် 우리는 유대인이다. ငါတို့ကယူဒလူတွေဖြစ်တယ် 우리는 유대인이다. ယူဒလူတွေဖြစ်တယ် 아주 큰 자부심을 가지잖아요. အယံဂုံယူနေကြပါတယ် 기독교인들을 아주 무시합니다. ပြီးတော့မှဒီခရစ်ယာန်တွေကိုအယံလစ်လူရှုပါ 그래서 တယ် 이스라엘 정부에서 기독교 목사님을 한 번도 공식적으로 초청한 적이 없었어요. အကြောင်းမလို့ဒီ Israel နိုင်ငံမှာဆိုရင်ဒီခရစ်ယာန်တရုတ်ဆရာတွေကိုတရားဝင်နဲ့တစ်ခါမှမဖိတ်ခေါ်ဘူးပါဘူး 근데 이제 올 2022년도 5월 달에 အကြောင်းလို့ဒါပေမဲ့ကျွန်တော်2022ခုနှစ်5လပိုင်းတုန်းက 그 유대인들이 이스라엘 정부에서 공식적으로 기독교 목사님을 초청했어요. ဒီယူဒလူတွေဒီအစိုးရကနေပြီးတော့မှဒီတရားဝင်အနေနဲ့ဖိတ်ခေါ်ခဲ့ပါတယ် 처음으로 기독교 목사님 초청했는데 ဒီပထမအဦးဆုံးအနေနဲ့ဒီခရစ်ယာန်ဒီဆရာတရုတ်ဆရာကိုဖိတ်ခေါ်ခဲ့ပါတယ် 그분이 바로 우리 박욱수 목사님. အဲ့ဆရာကတော့ကျွန်တော်ရဲ့ဆရာကြီး 옥소빠 ဖြစ်ပါတယ် 처음으로 이스라엘 정부의 초청을 받아서 간 기독교 목사님 우리 목사님이에요. ပထမအဦးဆုံးအနေနဲ့ဒီဣသေလအစိုးရရဲ့တရားဝင်ဖိတ်ခေါ်ခြင်းခံရတာကျွန်တော်ဆရာကြီးဖြစ်ပါတယ် 이제 이스라엘 유대인들에게도 복음의 문이 열린 거예요. အကြောင်းမလို့ဒီယူဒလူဣသရေလအတွက်လည်းဒီလိုမျိုးအင်္ဂလိပ်လမ်းပွင့်သွားတာပေါ့ 유대인들에게 복음의 문이 အင်္ 열리면 ဂလိပ်တရားလမ်းပွင့်သွားပြီဆိုရင် 이 마지막 때가 가까웠다는 거죠. နောက်ဆုံးတော့ကာလကနိကလာပြီဆိုတဲ့အဓိပ္ပာယ် 그래서 ပေါ့ 이번에 박 목사님 그 유대 이스라엘 나라에 방문하셨는데 ကျွန်တော်ဒီတစ်ခေါက်မှလည်းဒီဣသရေလသွားခဲ့ပါတယ်ဆရာကြီးက 이스라엘 나라에 랍비들이 많잖아요. အဲ့ဒီမှာလက်ပီလည်းအရင်လက်ပီရှိပါတယ် 랍비 중에 최고 높은 랍비를 만났어요. အဲ့ဒီရဲ့ဒီဣသရေလလူမျိုးထဲမှာအတော်ဆုံးတယောက်ရှိပါတယ် 원래 그 랍비들은 기독교 목사님들하고 대화를 안 해요. ပုံမှန်ဆိုရင်အဲ့မျိုးလက်ပီဒီတော်တဲ့သူတွေကဒီပုံမှန်ခရစ်ယာန်ဆရာနဲ့စကားမပြောပါဘူးတရုတ်ဆရာ 대화를 နဲ့ 해도 막 변론밖에 안 되고 ဒီပြောမယ်ဆိုရင်ဒီစကားအငင်းခုံပဲဖြစ်တယ် 자기들이 가르치려고 하고 သူတို့ကပဲသင်ပေးဖို့လုပ်တယ် 뭐 10분 이상을 기독교 목사님들하고 대화를 거의 뭐 안 한대요. ဒီ10မိနစ်ထက်သူတို့က10မိနစ်ကြော်တခါမှစကားမပြောပါဘူးတရုတ်ဆရာနဲ့ 이스라엘 최고 높은 랍비가 အဲ့နဲ့ဒီဣသရေလအမြင့်ဆုံးအကြီးမြတ်ဆုံးတဲ့လက်ပီက 목사님과 만났는데 ဒီကျွန်တော်ဆရာကြီးနဲ့တွေ့ဆုံခဲ့တယ် 목사님으로부터 말씀을 오랫동안 들었어요. အဲ့နဲ့ဆရာကြီးကနေနှုတ်ကတော့အကြာကြီးနားထောင်ခဲ့ပါတယ် 막 자기들끼리 막 얘기한 ပြီးတော့ 거예요. မှသူတို့ချင်းချင်းပြောကြတာပေါ့ 아 이게 한국에서는 기독교 목사 ဒီကိုရီးယားဆရာကြီးက 아마 불임절은 모를 거예요. ဒီ 불임절. ပူရာနေ့ကိုတော့တိမှာမဟုတ်ဘူး 불임절 모를 거야. ဒီပူရာနေ့ကိုတော့တိမှာမဟုတ် 그때 ဘူး 그달에 그때 이제 불임절 이스라엘 불임절 주간이었는데 အဲ့ချိန်ကိုရောကလည်းဒီဣသရေလရဲ့ဒီပူရာနေ့ပွဲတော်အတော်တင်းကာလဖြစ်နေပါတယ် 자기들끼리 이제 히브리어로 얘기하는 အဲ့ 거예요. သူတို့ကဒီဟေပြဘာသာစကားနဲ့အချင်းချင်း 아, ပြောနေကြ 한국에서 တာ 온 ပေါ့ 목사 ဒီကိုရီးယားကလည်းဆရာကြီးက 불임절 모를 거야. ဒီပူရာနေ့နဲ့ပတ်သက်ပြီးတိမှာမဟုတ်ဘူး 근데 그때 이스라엘 우리 선교사가 그 옆에 있었기 အဲ့ 때문에 ဘေးနားမှာကျွန်တော်ဣသရေလသာသနာပြုကိုရီးယားဆရာကြီးကရှိတဲ့အတွက်ကြောင့်မို့လို့ 그 히브리어를 다 알거든요. သူကဟေဘရဲစကားအားလုံးတတ်တာပေါ့ 이제 그 사람들은 뭐 한국 사람이 히브리어 모를 거야 하고 이제 했는데 အဲ့ဒါဒီကိုရီးယားလူတွေကတော့ဟေဘရဲစကားမတက်တော့ဘူးဆိုပြီးတော့မှသူတို့အချင်းချင်း 우리 선교사님 다 들었어요. ဒါပေမဲ့
အဲ့ဒီစကားကိုလည်းကျွန်တော်တာလာမြစ်ဆရာကြီးအားလုံးကြား 늘 သွားပါတယ် 무시하면서 အဲ့နဲ့သူတို့အမျိုးလစ်လူရှိမှပြောနေကြတာ 아 ပေါ့ 불인 줄 모를 거야. သူတို့ကပူရာနေကိုတော့တိမှာမဟုတ်ဘူး 우리 한번 물어볼까? ငါမေးကြည့်ကောင်းမလား 물어보자. ငါမေးကြည့်အောင်မေးကြည့် 박 အောင် 목사님 물어봤어. အဲ့နဲ့ဆရာကြီးအိုဆုပ်ဘက်ကိုမေးကြည့်ပါ 불임들 아냐고. ပူရာနေတိလား 근데 박 목사님께서 ဆရာကြီးအိုဆုပ်ဘက်က 아 그 불임들 ပူ 안다고. ရာနေတိတာပေါ့ 그 에스더 성경에 ဒီဧတ 나오고 တဝတ္ထုမှာဖော်ပြထားတယ် 12월 အဲ့ 13일부터인데 နဲ့ဒီ 쫙 설명을 ရက် 하니까 တိကျနဲ့အဲ့လိုမျိုးဖော်ပြပေးတဲ့အချိန်မှာဆိုရင် 깜짝 အရန်လန့်သွားပါတယ် 야 불임들을 어떻게 ဟာဒီပူ 알았냐고. ရာနေကိုဘယ်လိုသိတယ်လဲ 그래도 우리 목사님께서 အဲ့နဲ့ဆရာကြီးကို 아 우리 불임들 기념 콘서트 그라시아스에서 한다고 အဲ့နဲ့ဒီပူရာနေအထိတ်အမှတ်ကိုလည်း Righteous Choir လုပ်ပေးမယ် 더 깜짝 놀라는 အဲ့နဲ့ပို့လန့်သွားပါတယ် 그때부터 목사님은 이제 성경 얘기를 했는데 အဲ့နဲ့အချိန်ကစပြီးတော့မှဆရာကြီးကိုကျမ်းစာကြောင်းအဲ့လိုမျိုး 목사님 ပြောတယ် 성경 너무 많이 아시니까 ဒီဆရာကြီးကကျမ်းစာကြောင်းအများကြီးသိရတဲ့ကြောင့်မို့လို့ 그분이 말을 못하고 သူကဘာမှပြောမနိုင်တော့ဘူးပေါ့ 계속 말씀을 듣고 그랬어요. ဒီတိုင်းမှာဆက်လက်မနားထောင်သွားပါတယ် 이번에 그 이스라엘 나라에 가서 ဒီတော့ဣသေလနိုင်ငံသွားပြီးတော့ 많은 분들이 복음을 전했어요. အများသောသူတွေကိုအင်္ဂလိပ်တရားဟောပြောခဲ့ 이스라엘 ပါတယ် 나라에도 이제 복음의 문이 ဣ 열렸습니다. သေလနိုင်ငံမှာအင်္ဂလိပ်တရားလမ်းဖွင့်သွားပါတကားဖွင့် 이제 သွားပါတယ် 이번 10월 달에 ဒီတစ်ခေါက်ဆယ်လပိုင်းလောက်မှာ 뭐 이스라엘의 관광단을 모집해서 가는데 ဒီလိုဣသေလနိုင်ငံလည်းအလဲပတ်ခီးစဉ်ရှိတာပေါ့ 우리 목사님 구원받으신 지 60년이 되셨는데 ကျွန်တော်တို့ဆရာကြီးကကယ်တင်ခြင်းလက်ခံရရှိတာအနှစ်60ရှိပြီ 그 60주년 그런 행사도 거기서도 할 거예요. ဒီနှစ်60ပတ်အထိမ်းအမှတ်ပွဲကိုအဲ့ဒီမှာလုပ်ဖို့ဖြစ်ပါတယ် 거기서도 이제 집회도 하고 그래요. အဲ့ဒီမှာကျမ်းစာသင်တန်းလည်းလုပ်ဖို့ရှိတာပေါ့ 우리도 뭐 갈 사람 그때 좀 같이 가기도 하고 할 거예요. တော့ကျွန်တော်တို့ဒီကသွားမဲ့သူရှိနေအဲ့ချိန်ကျအတူတူသွားကြမှာဖြစ်ပါတယ် 근데 10월 달에 우리 박이진 목사님이 또 이게 그 미얀마에 오려고 지금 계획하고 있어요. ပြီးတော့မှဆယ်လပိုင်းကျရင်ကျွန်တော်တို့ရဲ့ဒီအချစ်တော်အာရှတောင်ကန်ဆရာကြီးဘာကွီချင်းဆရာကလည်းမြန်မာလာဖို့အစီအစဉ်ဆွဲထားပါတယ် 아시아의 총 책임을 맡고 있는 분이 박이진 တော့ဒီ 목사님이시죠. အာရှရဲ့ဒီအဓိကတာဝန်ခံဆရာကြီးဖြစ်ပါတယ် 올 10월 달에 한 2주 정도 미얀마에 제가 초청을 하려고 해요. ဆယ်လပိုင်းနှစ်ပတ်လောက်ဒီမြန်မာနိုင်ငံမှာအဲ့လိုဖိတ်ခေါ်ဖို့အစီအစဉ်ဆွဲထားပါတယ် 박이진 목사님 오시게 되면 우리 이스라엘 관광은 다음에 또 이제 우리끼리 또 가고 အဲတော့ဆရာကြီးဘာကွီချင်းလာဖြစ်တယ်ဆိုရင်တော့ဒီဣသေလခီးစဉ်ကိုကျွန်တော်နောက်မှတည်တံ့သွားမယ် 이제 한번 우리도 이스라엘 한번 성지 순례를 한번 하려고 합니다. ကျွန်တော်တို့လည်းဘာဖြစ်သွားပြီးတော့တစ်ခေါက်လောက်သွားရောက်လေ့လာရမှာပေါ့နော် 그 유대인들은 표면적 유대인입니다. အဲကြောင့်မလို့ဒီယူဒလူတွေကအပြင်ပန်းယူဒလူဖြစ်တယ် 표면적으로 할례를 အ 행했습니다. ပြင်ပန်းဒီအရေးပြလေးချင်းခံယူထားတယ် 그런데 이제 이 사도 바울은 နောက်တစ်မှန်တော့ပေါလုက 이면적 유대인이 진짜 유대인이다. ဒီအတွင်းယူဒလူကသာယူဒလူဖြစ်တယ် 할례는 겉으로만 해야 되는 게 마음으로 할례해야 된다. အဲကြောင့်မို့အရေးပြလေးချင်းမင်္ဂလာဆိုတာကဒီရဲ့စိတ်နှလုံးသားနဲ့ဆက်ဆိုင်တယ် 할례는 마음에 할지니 ကြောင့်မလို့ဒီရဲ့စိတ်နှလုံးနဲ့ဆက်ဆိုင်တယ်လို့ရေးထားပါတယ် 신령에 있고 의문이 있지 아니한 것이라. ဒီကျမ်းဟောင်းတရားအဖြစ်မဟုတ်လို့ရေးထားပါတယ် 진정한 할례는 ဒီစစ်မှန်တဲ့အရေးပြလေးချင်းဆိုတာက 마음의 할례인 것입니다. ဒီရဲ့စိတ်နှလုံးသားအဖြစ်အရေးပြလှီးတဲ့အရာကိုပြောတာဖြစ်ပါတယ် 할례는 육체의 그 더러운 것을 끊어낸다는 것입니다. ဒီရဲ့အရေးပြလှီးတဲ့အရာကခန္ဓာကိုယ်မှာညစ်ပတ်တဲ့အစိတ်ပိုင်းကိုလှီးထုတ်လိုက်တဲ့အရာဖြစ်ပါတယ် 마음의 할례는 ဒီစိတ်နှလုံးသားအရေးပြလှီးခြင်းက 마음의 더러운 것을 끊어낸다는 ဒီ 것입니다. စိတ်နှလုံးသားမှာညစ်ပတ်တဲ့အရာတွေကိုလှီးထုတ်လိုက်တဲ့အရာဖြစ်ပါတယ် 예레미야 4장 ဒီယေရမိခန်းကြီး၄ 4절입니다. အငယ်၄ဖြစ်ပါတယ် 유다인과 예루살렘 근민들아 너희는 스스로 할례를 행하여 너희 마음 가죽을 베고 나 여호와께 속하라. အိုယူဒပြည်သူယေရုရှလင်မြို့သားတို့ထာဝရအဖို့အလို့ငါအရေးပြလှီးခြင်းမင်းအောင်ခံ၍သင်တို့နှလုံးအရေးပြလှီးခြင်းကိုနှလုံးအရေးပြကိုလှီးဖယ်ကြလော့ 그 육신의 가죽을 베는 것이 아니라 ဒီရဲ့ဇာတိအရေးပြလှီးအောင်ခဏပြောတာမဟုတ်ဘူး 마음의 가죽을 베어내라. နှလုံးအရေးပြကိုလှီးဖယ်ကြလော့ 할례는 더러운 걸 베어내는 겁니다. အရေးပြလှီးတဲ့ဆိုတဲ့အရာကညစ်ပတ်တဲ့အစိတ်ပိုင်းကိုလှီးထုတ်လိုက်တာ 더러운 ဖြစ်ပါတယ် 것을 끊어내는 ဒီ 거예요. ညစ်ပတ်တဲ့အစိတ်ပိုင်းကိုလှီးထုတ်တာဖြစ်ပါတယ် 마음의 할례를 행해라. ဒီစိတ်နှလုံးသားအရေးပြလှီးခြင်းခံယူပါ 마음에 더러운 것을 끊어내는 거예요. ဒီညစ်ပတ်တဲ့အစိတ်ပိုင်းကိုလှီးထုတ်တာဖြစ်ပါတ 자, ယ် 이제 이 아브라함은 တော့ဒီအာဗြဟံက 하나님을 믿는다고 하지만은 ဖျားခင်ကိုယုံကြည်ရလို့ပြောပေမဲ့ 그 마음에 하나님을 믿지 못하는 마음들이 늘 붙어 သူ 다녔어요. စိတ်လုံးသားထဲမှာဖျားခင်ကိုမယုံကြည်တဲ့စိတ်တွေကအမြဲတမ်းရှိနေပါတယ် 하나님께서 아브라함에게 자식을 주겠다고 했는데 ဖျားသခင်ကအာဗြဟံကိုတားပေးမယ်လို့ပြောခဲ့ပါတ 그래서 ယ် 아브라함은 이제 하나님을 믿었어요. အဲ့နဲ့ဒီအာဗြဟံလည်းဖျားခင်ကိုယုံကြည်ခဲ့ပါတယ် 아브라함이 그 갈대아 우르에서 살면서 75세 때 하나님의 부르심을 받았어요. အဲ့နဲ့ခါလတဲ့ဥရပြည်မှာ85အသက်85ရောက်တဲ့အချိန်မှာဖျားခင်ကခေါ်ခဲ့ပါတယ် 그래서 이제 그 약속의 땅 가나안 땅에 들어왔어요. အဲ့ဂတိတော်ပြည်ခါနန်ပြည်ကိုဝင်လာခဲ့ပါတယ် 하나님 75세 된 아브라함에게
자식을 주겠다고 했습니다. အသက်85နှစ်ရှိတဲ့အာဗြဟံကိုတားပေးမယ်လို့ဂတိတော်ပေးခဲ့ပါတယ် 자기 아내 사라를 통해서 자식을 주겠다고 ဒါ 했습니다. ကိုယ့်ရဲ့အမျိုးသမီးဆာရာကနေအတူတူပေးမယ်လို့ပြောထားပါတယ် 그래서 아브라함은 하나님을 믿었어요. ဒါပေမဲ့အာဗြဟံလည်းဖခင်ကိုယုံကြည်ခဲ့ပါတယ် 10년 동안 믿었어요. 10နှစ်ပတ်လုံးယုံကြည်ခဲ့ပါတယ် 10년 동안 기다렸어요. 10နှစ်ပတ်လုံးစောင့်ခဲ့ပါတယ် 근데 주지 ဒါပေမဲ့မ 않으니까 ပေးတဲ့ခါကျတော့ 왜 안 주네? မပေးဘူးပဲ 안 주네. မပေးဘူး 그러면 뭐 나도 방법이 있지. အဲ့ဒါငါမှလည်းနီလန်းရှိတာပေါ့ 저 다메섹에 가서 엘리에셀을 데려오자. အဲ့ဒါဓမ္မတက်ကိုတွားပြီးတော့မှအေလိယဇာကိုခေါ်ကြရအောင် 뭐 양자 한 명 데려오지 ဟော 뭐. မွေးစားသားလေးတယောက်မွေးစားကြတာ 근데 ပေါ့ 아브라함은 하나님의 말씀을 믿지 못하고 အဲ့လိုမျိုးနဲ့အာဗြဟံကဖခင်နှုတ်ဘတော်ကိုမယုံကြည်ဘဲနဲ့ 다메섹에 가서 엘리에셀을 데려온 거예요. အဲ့ဓမ္မတက်တွားပြီးတော့မှအေလိယဇာကိုခေါ်ခဲ့ပါတယ် 또 하나님 다시 အဲ့ဒါ 나타나가지고 ထောက်ဖျားကထပ်ပေါ်ထွက်လာပြီးတော့မှ 아브라함이 나타나니까 ဒီအာဗြဟံရှိမှထွက်ပေါ်လာတဲ့အချိန်မှာ 아브라함이 이거 이제 하나님 뭐 안 주셔도 됩니다. ဖျားခင်အခုသားမပေးရင်လည်းရပြီ 내 하나님 믿어봤는데 သူဖျားခင်ကိုယုံကြည်ခဲ့တယ် 하나님 안 주셨잖아요. ဖျားခင်ကမပေးခဲ့ဘူးလေ 도대체 나에게 뭘 주려고 하시는 အာ 겁니까? ကျွန်တော်ကိုဘာပေးမယ်လို့ပြောတာလဲ 이제 안 줘도 됩니다. အခုဆိုမပေးရင်လည်းရပြီ 나도 다 길 있고 나도 다 방법이 있습니다. ကျွန်တော်မှလည်းအားလုံးလမ်းနေနီလန်းနေရှိတယ် 10년 동안 믿어봤는데 10နှစ်ပတ်လုံးယုံကြည်ခဲ့ပြီးပြီ 뭐 안 주대요. မပေးဘူးလေ 뭐 믿어도 별거 없더구만. ဒီယုံကြည်တော်လည်းဘာမှမထူးခြားလာဘူး 그래서 난 내 방법대로 다메섹에 가서 엘리에셀 데려왔습니다. ကြောက်အခုကျွန်တော်နီလန်းနဲ့ကျွန်တော်ဓမ္မတက်သွားပြီးတော့မှအေလိယဇာကိုခေါ်ခဲ့ပြီ 하나님 보세요. 이 엘리에셀 있잖아요. အခုဒီမှာကြည့်ပါအေလိယဇာတွေ့တယ်မလား 이 엘리에셀이 나의 후사입니다. ဒီအေလိယဇာကကျွန်တော်ရဲ့မျိုးဆက်ဖြစ်တယ် 그렇게 이제 아브라함이 한 거예요. အဲ့လိုမျိုးနဲ့အာဗြဟံကပြောတာပေါ့ 그때 하나님께서 အဲ့ချိန်မှာဘုရားသခင်က 아니야. မဟုတ်ဘူး 그 엘리에셀은 네 후사가 아니야. ဒီအေလိယဇာကမင်းရဲ့မျိုးဆက်မဟုတ်ဘူး 네 몸에서 날 자가 네 후사야. မင်းခန္ဓာကိုယ်ကထွက်တဲ့လူကပဲမင်းရဲ့မျိုးဆက်ဖြစ်တယ် 아브라함을 또 이끌고 나가서 အဲ့နဲ့အာဗြဟံကိုပြန်လဲဆွဲထုတ်ပြီးတော့မှ 너 저 하늘을 쳐다봐. အခုကောင်းကင်ကိုကြည့်လို့ 하늘 쳐다봐. ကောင်းကင်ကိုမျှော်ကြည့်လို့ 그 저기 저 많은 별처럼 အဲ့မှာကောင်းကင်မှာဒီများသောကြည်တွေကဲ့သို့ 바다에 많은 모래처럼 ပြီးတော့မှသမုတ်တရားတဲလုံးကဲ့သို့ 내가 너에게 자식을 줄 거야. မင်းကိုဒီမျိုးအမျိုးနဲ့တာမွေးဖွားစီမယ် 엘리에셀은 아니야. ဒီအေလိယဇာတော့မဟုတ်ဘူး 하고 이제 하나님께서 아브라함의 그 생각을 잘라주고 그랬습니다. ဆိုပြီးတော့မှဘုရားသခင်ကအာဗြဟံအကြံစီကိုဖြတ်ပေးတယ်ပါတယ် 그러면서 이제 아브라함은 자주 자기 생각 속에 빠졌어요. အဲ့လိုမျိုးနဲ့အာဗြဟံကခဏသူ့ရဲ့အကြံစီထဲမှာနစ်မြုပ်ပါတယ် 내가 이제 늙었는데 ဟာငါကအသက်ကြီးနေပြီလေ 한 나의 자식을 주겠나? ဘုရားခင်ငါ့ကိုတကယ်တာကလေးပေးမှာလား 안 주실 거야. မပေးတော့ဘူး 주신다고 하셨지만은 ပေးမယ်လို့ပြောပေမဲ့လေ 나도 나이도 많고 အခုငါလည်းအသက်ကြီးနေပြီ 이 살아도 나이 많은데 အခုငါမိန်းမဆာရာလည်းအသက်ကြီးနေပြီ 안 주실 것 같아. မပေးတော့ဘူးထင်တယ် 안 주실 것 같아. မပေးတော့ဘူးထင်တယ် 많은 အဲ 사람들이 များသောသောသူတွေက 아브라함처럼 그렇게 생활한다는 거죠. အာဗြဟံလိုမျိုးပဲအဲ့လိုမျိုးစဉ်းစားကြပါတယ် 하나님 분명히 자식을 주기로 ဘု 약속했는데 ရားခင်တေချာပေါက်သားပေးမယ်လို့ဂတိပေးထားပါတ 하나님 ယ် 주시겠다 약속하셨다면 ဘုရားခင်ကပေးမယ်လို့ဂတိပေးထားပြီဆိုရင် 그 약속하신 대로 하나님 주시는 거예요. အဲ့ဂတိပေးရတဲ့အတိုင်းဘုရားခင်တေချာပေါက်ပေးပါတ 하나님을 ယ် 믿는다는 ဘုရားခင် 것은 ကိုယုံကြည်တယ်ဆိုတဲ့အရာက 약속의 말씀을 믿는 것이 하나님을 믿는 ဂတိတော် 거예요. နှုတ်ကပတ်တော်ယုံကြည်တဲ့အရာကဘုရားခင်ကိုယုံကြည်တဲ့အရာဖြစ်ပါတယ် 말씀을 믿으면 되는 နှုတ်ကပတ် 거예요. တော်ကိုယုံကြည်ရင်ရပါတယ် 약속을 믿으면 되는 거예요. နှုတ်ကပတ်တော်ကိုယုံကြည်ရင်ရပါတ 그것이 ယ် 믿음인 အဲ့ 거예요. ဒီအရာကယုံကြည်ခြင်းဖြစ်ပါတယ် 저는 10년 전에 လွန်ခဲ့တဲ့10နှစ်တုန်းက 한국에서 저 송정교회에서 사역을 ကျွန်တော်က 했었는데 ကိုရီးယားဆုံးကျွန်းအသင်းတော်မှာအမှုရဆောင်ခဲ့ပါတယ် 그 송정교회 가기 전에 이제 저는 그 부산에서 서부산교회 사역을 했었어요. ကျွန်တော်ကဒီအနောက်ဘူဆန်ဘက်အဲ့ဒီဆုံးကျွန်းမသွားခင်ကဘူဆန်မှာအမှုရဆောင်ခဲ့ပါတ 근데 ယ် 성교의 보냄을 받아서 이제 송정교회 가게 되었는데 အဲ့နဲ့အသင်းတော်ရွှေ့ပြောင်းရှိလို့ကျွန်တော်လည်းဆုံးကျွန်းအသင်းတော်ကိုရောက်သွားပါတယ် 거기에는 문제가 아주 심각했었어요. အဲ့ဒီမှာပြဿနာအရန်ပြင်းထန်ပါတယ် 정말 아주 문제가 많았었습니다. ပြဿနာလည်းအရန်များပါတယ် 정말 교회 전체가 다 이렇게 이렇게 막 이렇게 나누실 위기에 이렇게 놓이게 되었어요. အသင်းတော်အရာအားလုံးကဒီလိုမျိုးကုန်မတက်ဒီလိုမျိုးအရန်ဘေးကျက်နာကျက်ဖြစ်နေခြင်းဖြစ်ပါတ 저는 ယ် 이제 목사가 이게 법을 잘 몰라가지고 အဲ့ဒီကျွန်တော်အရှိမတောင်းဝင်ထမ်းဆောင်ခဲ့တဲ့ဆရာကဥပဒေနဲ့ပတ်သက်ပြီးချာမသိလို့ 공원을 샀어요. သူကဒီပန်းချံကိုဝယ်လိုက်ပါတယ် 공원은 그 국가에서 관리하는 땅인데 အဲ့ဒီပန်းချံဆိုတာကဒီအစိုးရကပိုင်ပေါ့ 공원을 사가지고 교회를 했어요. အဲ့ပန်းချံကိုဝယ်ပြီးတော့မှဖျားเจ้าအသင်းတော်ဆောက်ပါတယ် 또 교회를 하면서 건축법을 어겼어요. ပြီးတော့မှသူကအဲ့ဒီဆောက်လုပ်ရေးဥပဒေကိုလည်းချိုးဖောက်ခဲ့ပါတယ် 아주 문제가 အဲ့ 심각했어요. တော့ပြဿနာအရန်ပြင်းထန်ခဲ့တာပေါ့ 벌금을 한번 내는데 이 미얀마 돈으로는 한 8억 정도 되는 거예요. ဒီတစ်ခေါက်ဒဏ်ငွေပေးဆောင်ရမှာမြန်မာငွေနဲ့ဆို38,000လောက်ရှိပါတယ်
엄청나죠. အရန်များတယ်နော် 벌금이 8억. ဒီရဲ့ဒဏ်ငွေဆောင်ရတာကိုပဲသိန်း 생각을 8000 해보세요. 얼마나 မိတ်ဆွေတို့စဉ်းစားကြည့်ပါ 예, 그 8억 하면은 ဒီရဲ့သိန်း8000ပြောမယ်ဆိုရင် 미치나 교회도 다칠 수 있는 မြစ်ချ 거예요. နာအတင်းတော့အားလုံးတော့တိဆောက်လို့ရပါတယ် 한 번만 내서 되는 게 아니고 ဒါပေမဲ့ဒဏ်ငွေတစ်ခေါက်ပေးလိုက်ရင်ပြီးတော့မဟုတ်ပါဘူး 그 건물 안 뜯으면은 ဒီရဲ့အဆောက်အဦကိုမဖြိုဘူးဆိုရင် 또 8억 내야 되는 거예요. နောက်တစ်ခေါက်ဒဏ်ငွေထက်8000ထက်သိန်း8000ထပ်ပေးရမှာဖြစ်ပါတယ် 심각한 거예요. အရန်တော်တော်အခြေအနေဆိုးဝါးနေပါတယ် 너무너무 어려웠어요. အရန်ခက်ခဲခဲ့ပါတယ် 막 하늘이 막 무너지는 것 같았어요. ကောင်းကင်ကပြိုကျမတက်ခံစားရပါတယ် 아무 생각이 없었어요. ဘာမှစဉ်းစားလို့မရတော့ပါ 아, ဘူး 나는 망했구나. ငါကတော့ပျက်စီးပြီးသွားပြီ 아, 나는 망했구나. ငါကတော့သွားပြီ 엄청난 어려움이 왔었어요. အရန်ဆိုးဝါးအခက်ခဲကြုံတွေ့ရပါတယ် 그게 이제 7년 동안 있었는데 အဲ့တော့ကျွန်တော်အမှ9နှစ်လောက်အမှုတော်ဆောင်ခဲ့ပါတယ် 정말 어려움들이 많이 တကယ် 왔는데 အခက်ခဲအများကြီးရောက်လာပါတယ် 제가 이제 하고 싶은 것은 ဒါပေမဲ့ကျွန်တော်လှုပ်ချင်တဲ့အရာက 하나님을 원망하지 않았습니다. ဒါပေမဲ့ကျွန်တော်ပြောချင်တဲ့အရာကဖျက်ကျွန်တော်အပြစ်မတင်ခဲ့ပါဘူး 교회를 원망하지 အ 않았습니다. တင်းတော်ကိုကျွန်တော်အပြစ်မတင်ခဲ့ပါဘူး 어려운 건 사실이었지만 တကယ်အခက်ခဲကြုံတွေ့ရတာကအမှန်တကယ်ဖြစ်ပါတယ် 문제가 심각한 것은 တက 사실이었지만 ယ်ပြဿနာကအရန်ဆိုးဝါးခဲ့ပါတယ် 제 마음에 교회를 원망하지 않았어요. ဒါပေမဲ့ကျွန်တော်စိတ်လုံးသားထဲမှာလုံးဝအတင်းတော်ကိုအပြစ်မတင်ခဲ့ပါဘူး 하나님 원망하지 ဖျ 않았어요. က်ခင်ကိုလည်းမမုံတီးအပြစ်မတင်ခဲ့ပါဘူး 원망이 안 일어난 게 တ 아니에요. ကယ်မုံတီးခြင်းအပြစ်တင်ခြင်းမထွက် 원망이 လာတာမ 내 ဟုတ် 속에 ပါဘူး 일어났고 ကျွန်တော်စိတ်လုံးသားထဲမှာထွက်လာတဲ့အဲ့ဒီစိတ်က 불평도 일어났고 ကဲမကြင်မနှက်မှုလည်းထွက်လာတယ် 어둠도 많이 일어났어요. မောင်မိုက်တွေလည်းအများကြီးထွက်လာခဲ့ပါ 그러나 တယ် 원망하지 않았고 ဒါပေမဲ့လည်းကျွန်တော်အဲ့ဒီအရာကိုလက်မခံ 불평하지 ဘူး 않았고 မကြင်မနှက်မဖြစ်ဘူး 어둠 속에 빠지지 မောင် 않았어요. မိုက်ထဲမှာမနှိမ့်မြုပ်ခဲ့ပါဘူး 그 비밀은 어디에 အဲ့ဒီ 있었습니까? လျှို့ဝှက်ချက်ကဘာမှရှိ 자, တယ် 많은 사람들은 များသောသူတွေက 정말 원망이 올라오면은 တကယ်အပြစ်တင်ခြင်းထွက်လာမယ်ဆိုရင် 원망을 အ 합니다. ပြစ်တင်ပြစ်ပလိုက်တယ် 불평이 올라오면 မကြင်မနှက်အစင်မပြေဖြစ်မှုတွေထွက်လာမယ်ဆိုရင်မကြင်မနှက်အစင်ပြေမပြေမှုတွေဖြစ်လိုက်တယ် 어둠이 찾아오면 မောင်မိုက်ရောက်လာမယ်ဆိုရင် 어두워하는 것입니다. မောင်မိုက်ပြစ်လိုက်တယ် 7년 동안 ကျွန်တော်9နှစ်ပတ်လုံး 불평 불만하지 않을 수 있었던 လုံးဝ 것은 အစင်မပြေမကြင်မနှက်မဖြစ်နိုင်ခဲ့တဲ့အရာ 내가 က 잘났기 때문이 ကျွန် 아니었어요. တော်ကတော်နေတက်နေလို့မဟုတ်ပါဘူး 내가 뭘 잘하기 때문이 아니었어요. ကျွန်တော်ကတော်လို့မဟုတ်ပါဘူး 제 마음에 말씀이 있었어요. ကျွန်တော်စိတ်လုံးသားထဲမှာနှုတ်ကပတ်တော်ရှိပါတယ် 그것은 바로 요한복음 21장이었습니다. အဲ့ဒါကဒီရဲ့ယောဟန်ခရစ်ဝင်ခန်းကြီး 요한복음 21장을 보시겠습니다. 21ကိုကြည့်ရအောင် 예수님께서 베드로에게 하신 말씀인데 အဲ့ချိန်မှာယေရှုကပေတရုကိုပြောတဲ့စကားဖြစ်ပါတယ် 18절이었습니다. အငယ်18ဖြစ်ပါတယ် 이 말씀이 내 마음 안에 심겨졌었습니다. 21장 18절. ဒီရဲ့ရှင်ယောခရစ်ဝင်ခန်းကြီး21အငယ်18ဖြစ်ပါတယ် 내가 진실로 진실로 네게 이르노니 젊어서는 네가 스스로 띠뛰고 원하는 곳으로 다녔거니와 늙어서는 네 팔을 벌리니 남이 네게 띠뛰우고 원치 아니하는 곳으로 데려가리라. ငါအမှန်ဆိုဒီကတင်းဒီပြိုသောအသက်ရှိစဉ်ကိုပတ်စီ၍အလိုရှိရာအရရက်တို့သွာလာတတ်ဤတင်းဒီအိုသောအခါလက်နှစ်ဖက်ကိုဆန့်ပြီးလင်သူတစ်ပါးသည်တင့်ကိုပတ်စီ၍တင်းအလိုမရှိရာအရက်ကိုယူသွားလိမ့်မည်ဟုမိန့်တော်မူ၏ 예수님께서 베드로에게 하신 말씀인데 ဒီကယေရှုကပေတရုကိုပြောတဲ့စကားဖြစ်ပါတယ် 베드로는 젊어서는 네 스스로 네가 띠뛰고 다녔어. ဟုတ်တယ်ပေတရုမင်းကအသက်ပြိုတဲ့အချိန်မှာဆိုတော့မင်းသွားခြင်းနဲ့အသက်ရှိတဲ့အတိုင်းသွားတယ်ကိုယ့်ဟာကို 네가 원하는 곳으로 다녔어. မင်းအလိုရှိရာအရက်ကိုသွားခဲ့တယ် 그러나 ဒါပေမဲ့ 늙어서는 네가 팔을 벌릴 거야. မင်းအိုတဲ့ချိန်ရောက်မယ်ဆိုလက်နှစ်ဖက်ကိုဆန့်ပြီးမှ 그러니 남이 네게 띠뛰울 거야. သူတစ်ပါးကမင်းကိုဆွဲခေါ်တော့မှဖြစ်တယ် 이제는 네가 원치 아니하는 곳으로 데려갈 거야. ပြီးတော့မှဒီပတ်စီပြီးတော့မှတင်းအလိုမရှိအရက်ကိုယူသွားလိုက်မယ် 하나님 저에게 이 요한복음 21장 18절을 제 마음에 주셨던 ဘု 것입니다. ရားသခင်ကကျွန်တော်ကိုဒီယောဟန်ခန်းကြီး21အငယ်18ကိုပေးခဲ့ပါတယ် 이 말씀이 내 마음에 심어진 ဒီ 이후에 နှုတ်ကပတ်တော်ကျမ်းစာနာထဲမှာစိုက်ပျိုးပြီးနောက်ပိုင်းမှာ 아 정말 맞다. တကယ်ဟုတ်တယ် 내가 젊어서는 ကျွန်တော်ငယ်ပြို 내 스스로 띠를 띄었다. ဒီငယ်တုန်းကတော့ကိုယ့်အကိုကိုယ်အလိုရှိရသွားခဲ့တ 내 ယ် 스스로 띠를 띠고 내 힘으로 ကိုယ့် 살았다. ခွန်အားနဲ့ကိုယ်အသက်ရှင်ခဲ့တယ်ကိုယ့်အကိုပြေးခဲ့တယ် 그리고 내가 원하는 곳으로 나는 다녔다. ပြီးတော့ကိုယ်အလိုရှိရအရက်ကိုပဲသွားခဲ့တယ် 근데 이제 세월이 지나면서 ဒါပေမဲ့အချိန်ကြာလာရင်းနဲ့ 이제 မှ 예수님께서 나에게 띠를 띄우시는구나. အခုယေရှုခရစ်ကကျွန်တော်ကိုပတ်စည်းပေးတယ် 내 힘이 아닌 ငါကျွန်တော်ရဲ့ခွန်အားမဟုတ်တဲ့ 예수님의 힘으로 띠를 띄우고 ယေရှုရဲ့ခွန်အားနဲ့ကျွန်တော်ကိုပတ်စည်းပေးတယ် 그러니까 내가 원하는 곳으로 다녔지만은 အခုချိန်នេះကိုသွားခြင်းတဲ့အရက်ကိုပဲကိုသွားခဲ့ပြီမဲ့ 이제는 예수님이 원하는 곳으로 나를 이끌어 가시겠구나. အခုချိန်မှာဖျားခင်ကအလိုရှိတဲ့အရက်ကိုဆွဲခေါ်ပေးမယ် 그 마음이 제 마음에 있었습니다. အဲ့ဒီစိတ်ကကျွန်တော်စိတ်ထဲမှာဖြစ်လာခဲ့ပါတ 이제 ယ် 송중교에 갔을 때에 အဲ့ကျွန်တော်ဆုံးကျုံးကိုသွားတဲ့အချိန်မှာ 제가 원하는 형편은 아니었습니다. ကျွန်တော်လိုချင်တဲ့အခြေအနေမဟုတ်ခဲ့ပါဘူး 제가 좋아하는 형편이 아니었습니다. ကျွန်တော်ကြိုက်တဲ့လိုချင်တဲ့အခြေအနေမဟုတ်ခဲ့ပါဘူး 내가 싫어하는 형편, ကျွန်တော်လုံးဝမကြိုက်တဲ့အခြေအနေ 내가 원치 않는 형편이었습니다. ကျွန်တော်မလိုချင်တဲ့အခြေအနေဖြစ်ခဲ့ပါတယ် 하나님 저를 그곳으로 이끌어 갔던 အဲ့ 것입니다. ဖျားခင်ကကျွန်တော်ကိုဒီမျိုးအဲ့ဒီအရာအဲ့ဒီနေရာကိုပို့ဆောင်ပေးတာ 걱정이 ပေါ့ 되고 ကျွန်တော်စိုးရိမ်နေ 근심이 되고 လုံးဝဒီစိတ်တော့ကဖြစ်တယ် 두려움이 되고 ပူပန်နေကြောက်ရွံ့နေ 불평이 일어나고 အဲ့လိုမျိုးဒီ 막
어둠이 많이 일어났던 မှောင်မိုက် 것이. တွေလည်းအများကြီးဖြစ်လာခဲ့ပါတယ် 또 제가 거기에 내 마음에 사로잡히 않을 수 있었던 것은 ဒါပေမဲ့အဲ့ထဲမှာကျွန်တော်အဲ့လိုမျိုးစိတ်အဖြစ်မနေခဲ့တဲ့အကြောင်းရင်းက 요한복음 21장 18절이 제 마음 안에 있었기 때문입니다. ဒီယောဟန်ခရစ်ဝင်ခန်းကြီး21ငယ်18နှုတ်ကပတ်တော်ကျောင်းစလုံးသားထဲမှာရှိလို့ဖြစ်ပါတယ် 아, 네가 원치 아니하는 곳으로 데려가리라. ဟုတ်တယ်မင်းအလိုမရှိရအရက်ကိုယူသွားလိမ့်မည် 정말 이 말씀이 저를 지켜줬던 거죠. ဒီနှုတ်ကပတ်တော်ကကျွန်တော်ကိုကာကွယ်ဆောက်ရှောက်ပေးခဲ့တာ 아, ပေါ့ 지금 내가 있는 이 형편, အခုကျွန်တော်အခုဒီမှာမြင်တဲ့အခြေ 이게 အနေ 지금 내가 원하는 형편이 아니야. ဒါကငါလိုချင်တဲ့အခြေအနေမဟုတ်ဘူး 지금 이 형편 너무 어려운 형편이야. အခုဒီကအရန်ခက်ခဲတဲ့အခြေအနေဖြစ်တယ် 너무 힘든 အ 형편이야. ရန်ပင်ပန်းတဲ့အခြေအနေဖြစ်တယ် 그러나 내가 원치 않았지만 ဒါပေမဲ့ငါကမလိုချင်ပေမဲ့ 하나님이 나를 이곳에 이끌어 주셨어. ဖခင်ငါကိုဒီနေရာကိုဆွဲခေါ်ပေးခဲ့တယ် 나의 형 이해는 안 돼. ငါကကျွန်တော်ခွာနေဆိုတော့နားမလည်နိုင်ဘူး 이해는 안 되지만 နားမလည်နိုင်ပေမဲ့ 하나님 나를 보냈기 ဖခင် 때문에 ကျွန်တော်ကိုပို့ဆောင်ပေးတဲ့အတွက်ကြောင့်မလို့ 하나님께서 아름답게 이끌어 주실 거야. ဖခင်ကအရန်လှပစွာဆွဲခေါ်ပေးမှဖြစ်တယ် 하나님께 이끌어 주실 ဖ 거야. ခင်ကတခြားဘောက်ဆွဲခေါ်ပေးမှ 그 ဖြစ်တယ် 마음이 들었습니다. အဲ့ဒီစိတ်ဖြစ်လာခဲ့ပါတယ် 다 실망하고 있을 때에 အားလုံးဒီစိတ်ပြတ်နေတဲ့အချိန် 제 မှာ 교회 성도들이 ကျွန် 얘기했어요. တော်ကအတိတ်တင်သားတွေကိုပြောခဲ့ပါတ 모든 ယ် 성도들도 실망하고 အတိတ်တင်သားတွေလည်းအားလုံးစိတ်ပြတ်နေကြတယ် 모든 성도들은 막 포기가 되었습니다. အားလုံးကလက်လျှော့နေကြတယ် 그때 제 마음을 지켜주었던 အဲ့ချိန်မှာ 것은 ကျွန်တော်စိတ်လုံးသားကိုစောက်ရှောက်ပေးရတာက 하나님의 ဒီ 말씀이었습니다. ဖျားသခင်နှုတ်ကပတ်တော်ဖြစ်ပါတ 그래서 이 ယ် 말씀이 내 마음에 자리 잡고 있었기 ဒီနှုတ်ကပတ် 때문에 တော်ကကျွန်တော်စိတ်လုံးသားထဲမှာနေရာယူထားတဲ့အတွက်ကြောင့်မို့လို့အတင်းသူတင်သားတွေကိုကျွန်တော်ပြော 성도 ခဲ့ပါတ 저를 ယ် 보십시오. တင်းသူတင်သားကျွန်တော်အောက်ကြည့်ပါ 보십시오. ကျွန်တော်ကိုကြည့်ပါ 우리 교회는 지금 이 문제가 해결 안 될 것 같은데 ကျွန်တော်တင်တော့ဒီပြဿနာကိုမဖြေရှင်းနိုင်လောက်ဘူးထင်နေနော် 그건 우리 생각이고 အဲ့ဒါကကျွန်တော်အကြံစီဖြစ်တယ် 이 우리 교회 문제는 다 해결이 ကျွန် 됩니다. တော်တင်တော့ပြဿနာအားလုံးဆိုကဖြေရှင်းပြီးပြီ 분명히 해결이 됩니다. တေချာပေါက်ဖြေရှင်းတယ် 여러분들 두 눈으로 똑똑하게 보게 될 ဒါဆိုတော့ 것입니다. ကိုယ့်မျက်စိနှလုံးနဲ့တေချာတက်အပ်မြင်နိုင်မှာဖြစ်ပါတ 하나님 ယ် 살아계시고 ဖခင်ကအသက်ရှင်နေတယ် 하나님이 이 문제를 해결해 줄 ဖခင် 거니까 ဒီပြဿနာကိုဖြေရှင်းပေးမှာဖြစ်တယ် 여러분들 두 눈으로 똑똑하게 보게 될 ကျွန်တော် 거라고 မိတ်ဆွေတို့ကကိုယ့်မျက်စိနှလုံးနဲ့တေချာတက်အပ်မြင်နိုင်မှာဖြစ် 큰 ပါတယ် 소리를 쳤어요. အဲ့လိုကျွန်တော်အကြအားရပါရဟစ်ကြွေးခဲ့ပါတယ် 담대하게 얘기했어요. ရေရေဝဝနဲ့ပြောခဲ့ပါတယ် 그렇게 얘기할 수 있었던 것은 အဲ့လိုမျိုးပြောနိုင်တဲ့အရာက 그렇게 얘기할 수 있는 힘이 생겼던 အဲ့ 것은 လိုမျိုးပြောနိုင်တဲ့ခွန်အားဖြစ်လာတာပေါ့ 하나님의 말씀이었어요. ဖခင်နှုတ်ကပတ်တော်ကြောင့်ဖြစ်ပါတယ် 어려운 형편 속에서 ဒီခက်ခဲတဲ့ချိန်တွေထဲမှာ 내 마음속 깊이에서부터 ကျွန်တော်ရဲ့ဟိုးစိတ်လုံးသားနဲ့နေ 막 နေရတဲ့ 힘이 စပြီးတော့မှ 솟아오르는 거예요. ခွန်အားတွေဖြစ်လာပါတယ် 내 마음이 힘을 ကျွန် 주었습니다. တော်ကိုခွန်အားပေးတယ် 누가 ဘသူကလဲ 누가 내 마음에 힘을 ဘသူကကျွန်တော် 주었느냐? စိတ်လုံးသားခွန်အားပေးတယ်လဲ 누가 내 마음을 ဘသူက 잡아주었느냐? ကျွန်တော်စိတ်လုံးသားကိုကတ် 누가 ကိုင်း 내 ပေးတယ် 마음에 လဲ 소망을 이렇게 ဘသူကကျွန်တော်စိတ် 주었느냐? လုံးသားကိုမျှော်လင့် 그건 ခြင်း 바로 ပေးတယ်လဲ 하나님의 말씀인 ဖခင် 것입니다. နှုတ်ကပတ်တော်ဖြစ်ပါတယ် 하나님의 말씀은 살아있는 ဖခင်နှုတ်ကပတ် 것입니다. တော်ကအသက်ရှင်နေပါ 하나님의 တယ် 말씀을 믿게 ဖခင် 된다면 နှုတ်ကပတ်တော်ယုံကြည်မယ်ဆိုရင် 하나님의 말씀은 ဖခင်နှုတ်ကပတ်တော်က 우리 마음을 정복하게 ကျွန် 되고 တော်စိတ်လုံးသားကိုအောင်မြင်စေတယ် 하나님의 말씀은 ဖခင်နှုတ်ကပတ်တော်က 내 마음이라는 불신을 제거하고 ကျွန်တော်ရှိတဲ့အစင်မပြေမှုတွေအားလုံးညှင်းပယ်မောက်ပေးတယ်ဖခင်နှုတ်ကပတ်တော်က 내 마음에 올라오는 불평을 이깁니다. အားလုံးထွက်လာတဲ့အရာအားလုံးအနိုင်ယူပါတယ် 하나님의 말씀은 ဖခင်နှုတ်ကပတ်တော်က 내 마음속에 올라오는 원망을 이겨주는 စိတ်လုံးသားက 것입니다. ထွက်လာတဲ့ဒီအပြစ်တင်မှုတွေကိုအားလုံးအနိုင်ယူပါတယ် 하나님의 ဖခင် 말씀은 နှုတ်ကပတ်တော်က 내 마음속에는 불행을 다 쫓아내는 ဝန်နဲ့ 것입니다. ချင်းတွေကိုအားလုံးမောင်းထုတ်ပေးပါတယ် 하나님의 ဖခင် 말씀은 နှုတ်ကပတ်တော်က 능력이 있습니다. အစွမ်းအစားတကူရှိပါတယ် 하나님의 ဖခင် 말씀은 နှုတ်ကပတ်တော်က 살아 အ 있습니다. သက်ရှင်နေပါတယ် 하나님의 말씀에게 ဖခင် 사로잡히게 နှုတ်ကပတ် 된다면 တော်ရဲ့ချီနှောင်ချက်ခံမယ်ဆိုရင် 내 마음이 힘을 얻게 되는 ကျွန် 것입니다. တော်စိတ်ခုံအားဖြစ်လာမှာဖြစ်ပါတယ် 내 마음이 누가 힘을 ကျွန် 줍니까? တော်စိတ်လုံးသားကဘသူကခွန်အားပေးတယ်လဲ 하나님의 말씀인 ဖ 것입니다. ခင်နှုတ်ကပတ်တော်ဖြစ်ပါတယ် 내 생각은 나를 지킬 수가 없는 것입니다. ကိုယ့်ရဲ့အကြံစီကကျွန်တော်တို့ကိုအမြဲတမ်းသိချင်းမပေးပါတယ် 땅에 씨를 심으면 ဒီရဲ့မြေကြီးမှာမျိုးစေ့စိုက်မယ်ဆိုရင် 씨는 살아있기 ဒီ 때문에 မျိုးစေ့ကအသက်ရှင်နေတဲ့အတွက်ကြောင့်မလို့ 씨가 싹이 나서 အညောင်ထွက်လာပြီးတော့မှ 땅을 뚫고 올라오는 ဒီ 것입니다. မြေကြီးကိုထိုးဖောက်ပြီးတော့မှထွက်လာပါတယ် 땅을 뚫고 올라올 수 있는 그 힘이 있는 것입니다. ဒီမြေကြီးကိုထိုးဖောက်ပြီးတော့မှထွက်လာနိုင်တဲ့ခွန်အားရှိပါတယ် 그 생명에는 힘이 있는 거예요. အသက်ရှိတဲ့ဒီခွန်အားပေါ့ 땅에 씨가 심겨지면 မြေကြီးမှာမျိုးစေ့စိုက်လိုက်ပြီဆိုရင် 땅에서는 역사가 일어나게 되어 있습니다. အဲ့ဒီမှာဒီအလုတ်ဖြစ်လာတာပေါ့ 땅에 씨를 심으면 ဒီမြေကြီးမှာမျိုးစေ့စိုက်လိုက်ပြီဆိုရင် 땅에는 생명의 역사가 일어나게 되어 ဒီ 있습니다. အသက်ကအလုတ်လုတ်ပေးပါတယ် 씨에서 싹이 올라오게 ပြီးတော့မှ 되고 အစေကနေအညောင်ထွက်လာတယ် 잎이 피어나게 ပြီးတော့ 되고 မှအရွက်တွေထွက်လာတယ် 줄기가 올라오고 ပြီးတော့မှဒီကိုင်းတွေဖြစ်လာတယ် 꽃이 피고 ပန်းပွင့်လာတယ် 열매를 အ 맺고 သီးတွေတီးပွင့်လာတယ် 수확을 하는 것처럼 ပြီးတော့မှဒီလိုမျိုးပြန်ရိတ်သိမ်းတယ် 땅에 씨를 အဲ့ 심으면 လိုမျိုးမြေကြီးမှာမျိုးစေ့စိုက်ပြောမယ်ဆိုရင် 분명히 역사가 일어나게 돼 သေ 있습니다. ချာပေါက်အသက်အလုတ်လုတ်ပေးပါတ 땅에 ယ် 씨를 심으면 မျိုးစေ့စိုက်မယ်ဆိုရင် 분명히 우리가 그 열매를 얻을 수가 있는 အဲ့အသီး 것입니다. နှံကိုကျွန်တော်ကသေချာပေါက်ရနိုင်ပါတယ် 열매를 얻지 못한 ဒီ 것은 အသီးအပွင့်မရနိုင်ဘူးဆိုတဲ့အရာက 씨를 심지
아니했기 때문에 그런 것입니다. မျိုးစေ့မစိုက်လို့ဖြစ်ပါတယ် 씨를 심으면 မျိုးစေ့စိုက်မယ်ဆိုရင် 거기에서 열매를 얻게 돼 있는 것입니다. အဲ့ဒီမှာအသီးအပွင့်ကိုတေချာပေါက်စားနိုင်မှာဖြစ်ပါတယ် 지난주 그 금요일 오후에 မနေ့ကတောက်ကြပြီးခဲ့တဲ့ပတ်တောက်ကြနေညနေမှာ 모비학교 갔는데 မော်ဘီကျောင်းသွားခဲ့တယ် 그 학생들 100명을 만났는데 အမှဒီကျောင်းသားရောက်100နဲ့တွေ့ခဲ့ပါတယ် 너무 소망이 ကျွန် 넘쳤습니다. တော်အရင်မျိုးလင်းချင်းပြေးသွားပါတယ် 그 학생들이 들어간 지 한 달밖에 안 သူ 됐는데 တို့ကကျောင်းတက်တာတစ်လလောက်ပဲရှိပါသေးတယ် 아마 공연도 많이 준비했어요. သူတို့က performance တွေအများကြီးတင်ဆက်ထားပါတယ် 아주 마음이 밝았어요. အရင်လင်းပါတယ် 전 그들의 마음속에 သူတို့စိတ်လုံးသားထဲမှာ 생명의 씨를 심기를 원하는 အ 것입니다. သက်ရှိတဲ့မျိုးစေ့ကိုစိုက်ပျိုး 그들의 ပေးပါတ 마음속에 ယ်သူတို့စိတ်လုံးသားထဲမှာ 하나님의 소망의 말씀을 심고 ဘုရားသခင်မျိုးလင်းခြင်းနှုတ်ပတ်တော်ကိုစိုက်ပျိုး 그들의 ပေးမယ် 마음속에 သူတို့စိတ်လုံးသားထဲမှာ 하나님을 말하면 행복을 심어주면은 ဘုရားသခင်အားဖြင့်ဖြစ်လာတဲ့ပျော်ရွှင်ခြင်းတွေစိုက်ပျိုးပေးမယ် 그들은 장차 미얀마를 이끌어가는 미래의 지도자가 될 줄 저는 확실히 믿는 သူ 것입니다. တို့ကအနာဂတ်ခေါင်းဆောင်မြန်မာနိုင်ငံဆွဲကောက်မဲ့ခေါင်းဆောင်ကောင်းတွေဖြစ်လာမယ်လို့တခြားဘောယုံကြည်ပါတယ် 저 그 땅에 ကျွန်တော်ကအဲ့မြေကြီးမှာ 채소를 밭을 가꾸라고 제가 얘기했어요. ဒီဟင်းဒီဟင်းရွက်စိုက်ခင်လုပ်ပါလို့ပြောခဲ့ပါတယ် 모비 ဒီ 목사님한테 မော်ဘီဆရာကို 채소밭을 일구어라. ဒီမှာဟင်းဒီဟင်းရွက်စိုက်ခင်လုပ်ပါ 예, 거기 제가 처음에 모비학교 갔을 ကျွ 때에 န်တော်ဆက်စားချင်းမော်ဘီကျောင်းသွားတဲ့ချိန်မှာ 땅이 그 모비학교하고 교회 땅이 7에이크예요. ဒီမော်ဘီတင်းတော်ကျောင်းအားလုံးပေါင်း9ဧကရှိပါတယ် 그 풀만 다 나 있는 거예요. 풀만. မြက်တွေပဲပေါက်နေပါတယ် 그 넓은 ဒီ 땅에 လောက်ကျယ်ဝန်းတဲ့မြေမှာ 풀만 있는 거예요. မြက်ပင်တွေပဲရှိနေပါတ 저 ယ် 우리 장로님한테 အဲ့ 얘기했어요. တော့ကျွန်တော်ကအသင်းတော်လူကြီးကိုပြောပါတယ် 그 모비학교에 나무를 심으라. အဲ့ဒီမော်ဘီတင်းတော်မှာတစ်ပင်စိုက်ပါ 나무를 많이 심으라. တစ်ပင်စိုက်ပါ 그 그늘이 되는 나무를 심어라. အရေးရတဲ့တစ်ပင်စိုက်ပါ 돈이 들면은 ဒီပတ်စံကုန်မယ်ဆိုရင် 돈 주고 나무를 사라. ပတ်စံပေးပြီးတော့မှဝယ်ပါ 심어라. စိုက်ပါ 심어라. စိုက်ပါ 심는 게 저는 너무 재밌는 အဲ့ 거예요. လိုကျွန်တော်ကစိုက်ပြိုးတဲ့အရာအရင်စိတ်ဝင်စားတယ်စိုက်ပြိုးပါ 심었다 그러더라고요. စိုက်တယ်လို့လည်းပြောပါတ 아 ယ် 그래 뭐 수십 그루 심었다 그러더라고요. အဲ့နဲ့ဒီအပင်တော်များများစိုက်ထားပါတယ် 아 제가 다시 얘기했어요. အဲ့ကျွန်တော်ကထပ်ပြောပါတယ် 심은 것만큼 더 심어라. ဒီစိုက်ထားတဲ့လောက်ထပ်စိုက်ပါ 돈이 들어가면 ပတ်စံကုန်မယ်ဆိုရင် 우리 လည်း 양군에서 다 사주라. ရန်ကုန်ကအလုံးဝယ်ပေးပါ 심자. စိုက်ပြိုးကြရအောင် 심자. စိုက်ပြိုးကြရအောင် 나무를 많이 심었어요. အများကြီးစိုက်ထားပါတယ် 그 모비학교 소식을 듣고 အဲ့ဒါမော်ဘီသတင်းကြားပြီးတော့မှ 조경하는 그 사장님이 이 양곤에 있는 유명한 사장님이 계시는데 ဒီရန်ကုန်မှာလည်းအဲ့လိုမျိုးဥယျာဉ်လုပ်တဲ့အရန်နာမည်ကြီးရဲ့တထေးတယောက်ရှိပါတယ် 그 사장님 부부가 나무를 많이 가져왔다 그러더라고. အဲ့ဒီတထေးဇနီးမောင်နဲ့လည်းတစ်ပင်အများကြီးယူလာပေးပါတယ် 그 사장님 부부가 직접 와가지고 သူတို့ကိုယ်တိုင်လာပြီးတော့မှ 나무를 많이 심어줬다 အဲ့ 그러더라고. တစ်ပင်နဲ့အများကြီးစိုက်ပျိုးပေးပါတယ် 또 싸게 얼마 정도 팔고 ပြီးတော့မှဒီလိုမျိုးရောင်းပေးတယ်အနေငယ် 공짜로도 많이 ပြီးတော့မှ 주고 အလဲကအခမဲ့လည်းအများကြီးလက်ဆောင်ပေးတယ် 나무를 많이 심었어요. အဲ့လိုမျိုးအများကြီးစိုက်ထားပါတယ် 이번에 가서 보니까 အသွားကြည့်လိုက်တဲ့အချိန်မှာ 나무가 많이 심겨져 있는 ဒီတစ်ပင် 거예요. တွေလည်းအများကြီးစိုက်ထားပါတယ် 그 나무 저 나무를 더 심고 싶은 ကျွန်တော် 거예요. ကတစ်ပင်တွေထပ်စိုက်ချင်ပါတယ် 그냥 그래서 거기 숲을 만들고 싶은 အဲ့ဒီ 거예요. မှာတောအုပ်လိုမျိုးလုပ်ချင်ပါတယ် 그 그늘 밑에서 아이들이 뛰어놀게 하고 싶은 အမှ 거예요. အရေးရတဲ့ဒီလိုမျိုးကလေးတွေတွာလာနေတဲ့အရာ 그 애들이 마음껏 뛰어놀면서 အဲ့လိုသူတို့အားရပါရပျော်ရွှင်ပြေးလွှားနေပြီးတော့မှ 그들의 꿈을 넣어주고 싶은 သူတို့က 거예요. အိမ်မက်တွေထိပ်ပေးချင်ပါတယ် 소망을 넣어주고 싶은 မျှော်လင့် 거예요. ခြင်းတွေထိပ်ပေးချင်ပါတယ် 희망을 넣어주고 မျှော် 싶은 လင့်ခြင်းတွေ 거예요. ထိပ်ပေးချင်ပါတယ် 왜 제가 교회에서 배웠습니까? ဘာဖြစ်လဲကျွန်တော်ကအသင်းတော်မှာသင်ခဲ့လို့ကျွန်တော်အသင်းတော်မှာသင်ယူခဲ့လို့ဖြစ်ပါတ 기쁘게 ယ် 사는 방법을 배웠고 ဝမ်းမြောက်စွာအသက်ရှင်တဲ့နီလန်းကိုသင်ယူခဲ့လို့ဖြစ် 행복하게 ပါတယ် 사는 법을 ပျော် 배웠고 ရွှင်တဲ့နီလန်းကိုသင်ယူခဲ့လို့ဖြစ်ပါတယ် 소망을 가지고 사는 법을 배웠기 မျှော်လင့် 때문에 ခြင်းရှိတဲ့နီလန်းကိုသင်ယူခဲ့လို့ 그 ဖြစ်ပါတယ် 아이들에게 가르쳐주고 싶은 ကျွန်တော်က 거예요. လေးတွေကိုသင်ပေးချင် 그 တာပေါ့ 아이들의 꿈을 넣어주고 싶은 သူတို့က 거예요. အိမ်မက်ထိပ်ပေးချင်တယ် 소망을 넣어주고 မျှော် 싶은 လင့်ခြင်း 거예요. ထိပ်ပေးချင်တယ် 행복을 넣어주고 싶은 ပျော်ရွှင် 거예요. ခြင်းထိပ်ပေးချင်ပါတယ် 왜 ဘာ 배웠으니까 ဖြစ်လဲကျွန်တော်သင်ယူခဲ့တဲ့အတွက်ကြောင့်မလို့ 그들도 그 마음에 သူတို့စိတ်လုံးသားထဲမှာ 소망을 심고 မျှော်လင့်ခြင်းစိုက်ပျိုးပေး 꿈을 မယ် 심고 အိမ်မက်စိုက်ပျိုးပေးမယ် 행복을 심고 ပျော်ရွှင်ခြင်းစိုက်ပျိုးပေးမယ် 그들이 행복해지면은 အဲ့လိုပျော်ရွှင်သွားမယ်ဆိုရင် 아주 훌륭한 사람들이 다 되는 အ 거예요. ရန်တော်မြင့်မြတ်တဲ့သူတွေဖြစ်သွားမှာဖြစ် 저는 ပါတယ် 미얀마를 정말 소망의 나라로 저는 생각하고 있는 거예요. ကျွန်တော်မြန်မာနိုင်ငံကိုမျှော်လင့်ခြင်းနိုင်ငံ 많은 အဖြစ် 사람 만날 때마다 အဲ့လိုမျိုးဒီတွေ့ရသူတိုင်းကို 지금 좀 어려울지 모르지만 အခုခက်ခဲနေတာတော့မသိပေ 미얀마는 မဲ့ 소망 있는 나라다. မြန်မာဆိုတာမျှော်လင့်ခြင်းရှိတဲ့နိုင်ငံဖြစ်တယ် 확실하게 믿고 ဒါ 있는 တခြားပေါက် 것입니다. ယုံကြည်ပါတယ် 왜냐하면은 ဘာဖြစ်လို့လဲဆိုရင် 하나님 우리와 함께 계시기 ဒါက 때문에 ကျွန်တော်တို့အတူရှိလို့ဖြစ်ပါတယ် 하나님 우리를 통하여 ဒါကကျွန်တော်တို့အ 이 ဖြစ် 빛을 발하게 될 ဒီလိုမျိုး 것입니다. အလင်းကိုထွန်းလ 우리 င်းစေမယ် 예수 그리스도의 빛을 ယေရှုခရစ်တော်ရဲ့အလင်းကို 미얀마에 전하게 될 မြန်မာ 것입니다. နိုင်ငံမှာထွန်းလင်းစေမှာဖြစ်ပါတ 300개의 ယ် 교회를 အ 세우고 သင်းတော်3ယောက်တည် 많은 전도자들이 일어나서 ထောင်ပြီးတော့အမှုတော်ဆောင်အများကြီးထွက်လာပြီးတော့မှ 저와 함께 သခင်နဲ့အတူတူ 나와 함께 ကျွန်တော်နဲ့အတူတူ 복음을 전하게 될 အင်္ဂလိပ်တရား 것입니다. ဟောပြောမှာဖြစ်ပါတယ် 나와 ကျွန်တော်နဲ့ 함께 အတူတူ 복음을 전할 အ 자들 င်္ဂလိပ်တရားဟောပြောမဲ့သူ 지금 찾고 있는 ကျွန်တော်ရှာ 것입니다. ဖွေနေရဖြစ်ပါတ 여러분 ယ် 저와 함께 하십시오. ကျွန်တော်နဲ့အတူတူလက်တွဲပါ 나와 함께 복음을 전합시다. ကျွန်တော်အတူတူအင်္ဂလိပ်တရားဟောပြော 이 ကြရအောင် 미얀마에는 မြန်မာနိုင်ငံမှာ 복음이 필요합니다. အင်္ဂလိပ်တရားလိုအပ်နေ 예수 ပါတယ် 그리스도가 ယေရှုခရစ်တော် 필요합니다. လိုအပ်နေပါတယ် 가방만 들고
ဒီလွယ်အိတ်ပဲကင်ပြီးတော့မှ 일요일 날 စနေနေ့ဆိုရင် 왔다가 갔다가 하는 လာလိုက်ပြန်လိုက်လာလိုက်ပြန်လိုက် 종교인에서 벗어나십시오. ဘာသာရေးတမအဖြစ်ကနေလွတ်မြောက်လိုက်ပါ 미얀마 교회는 မြန်မာသင်းတော်က 종교인이 한 명도 없는 ဒီ 것입니다. ဘာသာရေးတယောက်မှမရှိဘူး 다 믿음의 အားလုံး 사람들, ယုံကြည်ခြင်းရှိတဲ့လူတွေဖြစ် 다 တယ် 하나님의 용사들, ဖျားသခင်ရဲ့ 다 하나님의 ဒီ 종들입니다. စာပလာဖျားခင်ဂျုံတွေဖြစ်ပါတယ် 종교생활할 사람들은 종교생활할 ဒီ 사람들은 ဂျုံဆိုတဲ့ဘဝတတာက 종교생활은 그 교회에 나가면 됩니다. ဒီလိုမျိုးဘာသာရေးသမားတွေကဘာ 우리 သာ 미얀마 교회는 ဒီဘာသာရေးလုပ်တဲ့ဖျားကြောင်ကိုသွားလို့ရတယ် 하나님의 ဒီ 교회입니다. မြန်မာသင်းတော်ကဖျားခင်အသ 하나님의 င်းတော်ဖြစ်ပါတ 말씀에 ယ် 순종하는 ဖျားသခင် 사람, နှုတ်ကပတ်တော်ကိုလိုက်နာတဲ့သူ 복음만을 위해 사는 အင်္ဂ 사람들, လိပ်တရားအတွက်ပဲသက်ရှင်တဲ့သူ 가방만 들고 왔다 갔다 하는 삶이 아니라 ဒီအိတ်ကိုပဲကင်မဲ့သွားလိုက်လာလိုက်အဲ့လိုလူမဟုတ်ပါဘူး 저와 함께 하십시오. ကျွန်တော်တို့အတူတူလက်တွဲပါ 저와 함께 하십시오. ကျွန်တော်တို့အတူတူလှုပ်ဆောင်ပါ 저와 함께 ကျွန်တော်တို့အတူတူ 복음을 အင်္ဂ 전합시다. လိပ်တရားဟောပြောကြရအောင် 나와 함께 하십시오. ကျွန်တော်တို့အတူတူလှုပ်ဆောင်ကြရအောင် 저를 외면하지 마십시오. ကျွန်တော်ကိုမျက်နှာမလွှဲပါနဲ့ 저는 하나님의 말씀을 증가하는 ကျွန်တော်ကဖျားသခင်အင်္ဂလိပ်တရားကိုဟောပြောတဲ့ 하나님의 ဖျားသ 사람입니다. ခင်ရဲ့လူဖြစ်ပါတယ် 저와 마음을 함께해서 ကျွန်တော်နဲ့စိတ်လုံးသားတူတူဖြစ်ပြီးတော့ 복음 မှ 향해 달려가게 အင်္ 된다면 ဂလိပ်တရားအတွက်ခြေလန်းလန်းသွားမယ်ဆိုရင် 저와 함께 일하시는 하나님께서 ကျွန်တော်နဲ့အတူတူလှုပ်လှုပ်ဆောင်တဲ့ဖျားသခင်ကလည်း 여러분들과 함께 일하게 될 မ 것입니다. စ္စလူနဲ့အတူတူလှုပ်လှုပ်ပေးမှဖြစ်ပါတယ် 제가 부인의 워크숍을 할 때도 ကျွန်တော်အမျိုးသမီး workshop လုပ်တဲ့အချိန်မှာလည်း 하나님이 저보고 하라고 했습니다. ဖျားသခင်ကျွန်တော်ကိုလှုပ်ပါလို့ပြောပါတယ် 그래서 오라고 ကျွန် 했습니다. တော်လည်းအားလုံးကိုဖိတ်ခေါ်ခဲ့ပါတ 우리 ယ် 성도라면 ကျွန်တော်အသင်းသူဖြစ်မယ်ဆိုရင် 오십시오 သင်သားဖြစ်မယ်ဆိုအားလုံးလာခဲ့ပါ 그 제 말씀에 이끌림을 받은 사람 ကျွန်တော်နှုတ်ကပတ်တော်ကျွန်တော်ပြောတဲ့စကားရဲ့ဆွဲကောက်ခြင်းခံရတဲ့သူက 다 복을 받는 걸 보았습니다. အားလုံးကောင်းကြီးလက်ခံရတွေ့မြင်ခဲ့ပါတယ် 아직까지 자기 생각이 끌려다니고 အခုချိန်ဒီကိုအကျဉ်းဆွဲကောက်ခြင်းခံနေရ 자기 တဲ့သူ 멋대로 신앙생활 하는 ကိုယ်စိ 사람들 တ်တိုင်းကြရုပ်ချင်းဘဝတရအသက်ရှင်နေတဲ့သူတွေ 회개해야 하는 နောင်တ 것입니다. ရရမှာဖြစ်ပါတယ် 회개해야 하는 နောင်တ 것입니다. ရရမှာဖြစ်ပါတယ် 회개해야 하는 နောင်တ 것입니다. ရရမှာဖြစ်ပါတယ် 마음을 돌이키십시오. စိတ်နှလုံးသားပြန်လဲလှည့်လာပါ 자기를 믿지 ကို 마십시오. ယ့်ကိုမြုံကြည်နဲ့ 자기 생각을 믿지 ကို 마십시오. ယ့်ကြံစီကိုမြုံကြည်ကြနဲ့ 하나님의 말씀을 ဖြာ 들으십시오. းကနှုတ်ကပတ်တော်ကိုနားထောင်ပါ 하나님의 말씀을 마음에 ဖြား 받아들이십시오. ကနှုတ်ကပတ်တော်ကိုစိတ်လုံးသားနဲ့လက်ခံပါ 하나님의 말씀이 내 마음속에 들어오면 ဖြားကနှုတ်ကပတ်တော်ကကျွန်တော်စိတ်လုံးသားမှာဝင်ရောက်လာမယ် 우리는 ဆိုရင် 하나님의 종으로 살아갈 수가 있는 ဖြား 거예요. တကယ်ဂျုံအဖြစ်သက်ရှင်နိုင်ပါတယ် 언제까지 마귀가 주는 육신의 생각 속에 사로잡혀 사시겠습니까? ဘယ်ချိန်ဒီစာတန်ကထည့်ပြီးတဲ့အကြံစီနဲ့ဖြားကစာတန်ဂျုံနေနဲ့အသက်ရှင်မှာလဲ 언제까지 교회를 피하고 ဘယ် 다니겠습니까? ချိန်ဒီအသင်းတော်ကိုရှောင်ဖယ်ပြီးတော့မှနေနေမှာလဲ 언제까지 종을 피하고 ဘယ် 다니겠습니까? ချိန်ဒီဖြားကဂျုံကိုရှောင်ဖယ်ပြီးတော့မှနေနေမှာလဲ 하나님의 말씀 앞에 항복하십시오. ဖြားကနှုတ်ကပတ်တော်ရှိမှအရှုံးပေးပါ 교회 앞에 항복을 အ 하십시오. သင်းတော်ရှိမှအရှုံးပေးပါ 하나님의 종 앞에 항복을 ဖြား 하십시오. ကဂျုံရှိမှအရှုံးပေးပါ 내 인생을 하나님께 ကို 맡기십시오. ဘဝတရကိုဖြားကကိုအနှံလိုက်ပါ 내 인생을 교회에 ကို 맡기십시오. ဘဝတရကိုအသင်းတော်ကိုအနှံလိုက်ပါ 그렇게 하면은 အဲ့လိုမျိုးလုပ်မယ်ဆိုရင် 하나님께서 ဖြားသခင်က 그 사람 인생을 책임지는 အဲ့ 것이 လူရဲ့ဘဝတရကိုတာဝန်ယူပေးပါတယ် 하나님께 맡겼으니 ဖြားသခင်ကိုအနှံလိုက်တဲ့အတွက်ကြောင့်မ 하나님께 လို့ 맡겼으니 ဖြားသခင်ကိုအနှံလိုက်တဲ့အတွက်ကြောင့်မ 하나님이 လို့ 그 사람을 만들어 갈 ဖြားသ 것입니다. ခင်ကိုယုံကြည်တဲ့သူဖြစ်လုပ်ပေးတော်မှာ 하나님 ဖြစ် 그 ပါတ 사람을 ယ် 행복하게 이끌어 갈 ဖြာ 것입니다. းသခင်အဲ့လူကိုပျော်ရွှင်တော်သူဖြစ်ဆွဲခေါ်ပေးမှာဖြစ်ပါတယ် 우리 인생을 하나님께 맡기십시오. ကျွန်တော်ဘဝတရကိုဖြားသခင်ကိုအနှံလိုက်ပါ 어리석은 자기 생각으로 자기 인생을 이제 더 이상 운영하지 말고 ဒီမိုက်မဲသောသူအနေနဲ့ကိုယ့်ဘဝတရကိုဆက်လက်ပြီးတော့မှထိန်းချုပ်ကင်တွယ်မနေပါနဲ့ 자기 인생의 운전대를 쥐고 운전을 아직까지 계속하고 있다면 ကိုယ့်ဘဝတရရဲ့ဒီကားမောင်းတဲ့လက်ကင်ကိုကိုကအခုချိန်ဒီကင်ပြီးမောင်းနေနေမယ်ဆိုရင် 이제 운전대를 놓으십시오. အခုလက်ကင်ကိုလွတ်လိုက်ပါ 운전석에서 ပြီး 나오십시오. တော့ကားမောင်းတဲ့ထိုင်ကုန်ကနေထွက်လာခဲ့ပါ 내 인생의 자동차를 내가 운전하고 있다면 ကိုယ့်ဘဝတရရဲ့ကားကိုကိုကမောင်းနေနေမယ်ဆိုရင် 브레이크를 밟으십시오. ဒီ brake အုပ်လိုက်ပါတော့ 기아를 중립으로 넣으십시오. ပြီးတော့မှဒီ gear ကိုဒီ stop နေရာမှာရပ်လိုက်ပါတော့ 사이드 브레이크를 밟으십시오. ပြီးတော့မှဒီရပ်လိုက်ပါတော့ 그 운전대를 놓고 ပြီးတော့မှဒီလက်ကင်လည်းလွတ်ပြီးတော့မှ 운전석에서 나오십시오. ထိုင်ကုန်ကားမောင်းတဲ့ထိုင်ကုန်ကနေထွက်လာခဲ့ပါ 운전석에 나오십시오. ထွက်လာခဲ့လိုက်ပါတော့ 그 운전석 옆에 타고 있는 예수님께 ပြီးတော့မှဒီဘေးနားမှာထိုင်နေယေရှုခရစ်တော်ကို 그 운전대를 맡기십시오. ပြီးတော့ဒီလက်ကင်ကိုလည်းအနှံလိုက်ပါ 하나님은 우리에게 ဖခင်ကကျွန်တော်တို့ကို 우리 인생을 운전하는 그 운전 면허증을 발급한 적이 없습니다. ကျွန်တော်တို့ကိုကိုယ့်ဘဝတရရဲ့ကားကိုမောင်းဖို့လိုင်စင်တစ်ခါမှပေးထားဘူးပါဘူး 우리는 우리 인생을 무면허로 운전했습니다. ကျွန်တော်တို့ကဒီလိုမျိုးအတရားမဝင်မောင်းနှင်နေတာဖြစ်ပါတယ် 하나님께서 우리 인생을 우리 스스로 운전하라고 하지 တ 않았습니다. ခါမှကိုယ့်အနေကိုယ့်ဘာသာကိုကားမောင်းမှာကိုယ့်ဘာသာကားကိုယ့်ကိုမောင်းမှာတစ်ခါမှပြောခဲ့ပါဘူး 우리 인생을 운전하는 운전수 ကျွန်တော်တို့ဘာသာကိုမောင်းနှင်ပေးတဲ့ကားမောင်းသူ 예수님 말고는 면허증을 발급받은 사람이 없는 ယေ 거예요. ရှုခရစ်တော်ကလွဲပြီးတော့မှလိုင်စင်ရှိတဲ့သူမရှိပါဘူး 우리 인생을 무면허 운전을 했습니다. ကျွန်တော်ကအမြဲတမ်းကိုယ့်ဘာသာကိုတရားမဝင်မောင်းနှင်နေပါတယ် 그래서 많은 사고를 내고 살았습니다. ကျွန်တော်အမြဲတမ်း accident တွေမတော်တဆတွေဖြစ်နေပါတယ် 이제 우리 인생의 모범 운전수 အဲကြောင့်မို့ကျွန်တော်တို့ဘာသာရဲ့ဒီရဲ့ကားမောင်းနှင်သူ 바로 예수 그리스도. အဲ့ဒါကယေရှုခရစ်တော်ဖြစ်ပါတယ် 그분에게 운전대를 맡기십시오. ယေရှုခရစ်တော်ကိုကားမောင်းလက်ကင်အနှံလိုက်ပါ 그럼 그분이 이제 우리 운전석에 앉아서 ပြီးတော့မှကားမောင်းတဲ့နေရာမှာထိုင်ပြီးတော့မှ 사이드 브레이크를 풀고
풀고 ပြီးတော့မှဒီ handbrake ကိုလည်းဖြုတ်ပြီးတော့မှ 기아를 넣고 ဂီယာထိုးပြီးတော့မှ 예수님이 우리 인생을 운전해 ယေရှုခ 나갑니다. ရစ်တော်ကကျွန်တော်ဘဝတော်ကိုမောင်းနှင်ပေးတာဖြစ်ပါတယ် 예수님은 모범 운전사입니다. ယေရှုခရစ်တော်ကဒီ license ရှိတဲ့လူဖြစ်ပါတယ် 예수님이 운전하는 자동차, ယေရှုကမောင်းနှင်ပေးတဲ့ကား 예수님이 운전하는 그 자동차는 ယေရှုကမောင်းပေးတဲ့ကားက 아름다운 노래 소리와 함께 운전을 하게 되는 것이 အရန်လာပါတဲ့တေးတန်နဲ့ဒီကောင်းမောင်းနှင်လို့ရပါတယ် 아름다운 이야기가 있네. အရန်လာပါတဲ့အကြောင်းအရာရှိတယ် 구세주의 사랑 이야기, ကယ်တင်ရှင်ယေရှုရဲ့အကြောင်းအရာ 영광스러운 천국 떠난 사람, ထာဝရကောင်းကင်နိုင်ငံတော်လူသား 나와 같은 죄인 구하려. အပြစ်သားကဲ့သို့ကျွန်တော်တို့ကိုကဲနှုတ်ပြီး 주님의 그 사랑은 정말 놀랍네. ယေရှုရဲ့ချစ်ချင်းမြတ်တာကအင်မတန်အံ့ဩစရာကောင်းတယ် 놀랍네. အံ့ဩစရာကောင်းတယ် 놀랍네. အံ့ဩစရာကောင်းတယ်အိုး 주님의 그 사랑은 정말 놀랍네. ယေရှုရဲ့ချစ်ချင်းမြတ်တာအံ့ဩစရာကောင်းတယ် 나를 위한 그 사랑, ကျွန်တော်တို့အတွက်ကိုအဲ့ဒီချစ်ချင်းမြတ်တာ 나를 위하는 그분, ကျွန်တော်တို့အတွက်အဲ့ဒီလူ 나를 위하여. ကျွန်တော်တို့အတွက် 지금 우리는 예수님을 알지 못했을 ကျွန်တော်အခုချိန် 때는 นี้ယေရှုကိုမသိတဲ့ချိန်မှာ 내가 나를 위하여 ကိုက 살았습니다. ပဲကိုယ့်အတွက်အမြဲတမ်းအသက်ရှင်နေခဲ့ပါ 내가 나를 위하여 ကိုက 살았습니다. ကိုယ့်အတွက်အမြဲတမ်းအသက်ရှင်ခဲ့ပါတယ် 이제 나를 위하시는 분이 계시는데, အခုချိန်မှာကျွန်တော်တို့အတွက်အသက်ရှင်ပေးတဲ့သူရှိတယ် 그분은 바로 우리 주 예수 그리스도이십니다. အဲ့ဒါကဘယ်လိုဆိုရင်ကယ်တင်ရှင်ယေရှုခရစ်တော်ဖြစ်ပါ 아, တယ် 나를 위하는 분이 အာ 계시는구나. ငါတို့အသက်ရှင်ပေးတဲ့သူရှိတယ် 나를 위하는 분이 ငါတို့အတွက် 계시는구나. လုပ်ပေးနေတဲ့သူရှိတယ် 로마서 8장 ယောမခန်းကြီး 26절. 8 26 이와 같이 성령도 우리 연약함을 도우시나니 우리가 마땅히 빌 바를 알지 못하나 오직 성령이 말할 수 없는 탄식으로 우리를 위하여 친히 간구하시느니라. 8장 26절 8장 26절. ခန်းကြီးရှေ့ငယ်26ထိုမှတပါငါတို့မတက်နိုင်သောအရာမှာဝိညာဉ်တော်သည်မဆတော်မူ၏ငါတို့သည်ဆုတောင်းသည့်အတိုင်းအဘယ်သို့ကိုတောင်းမည်သူမသိကြတို့ရတွင်ငါတို့ဆုတောင်းခြင်းအမှုကိုနှုတ်မမွဲ့နိုင်သောညီတာချင်းအဖြစ်ဝိညာဉ်တော်သည်ဆောင်မတော်မူ၏ 우리 연약함을 도우시는 분이 계신단 말이에요. ကျွန်တော်ရဲ့အားနည်းချက်တွေကိုကုညီမဆပေးနေတဲ့ရှိပါတယ် 우리 연약함을 도우시는 분이 계시고 ကျွန်တော်တို့အတွက်ကုညီအားနည်းချက်တွေကိုကုညီမဆပေးတဲ့လူရှိတယ် 우리를 위하여 친히 간구하시는 분이 계신단 ဒီ 말입니다. ကျွန်တော်တို့အတွက်ဒီလိုမျိုးဆုတောင်းပေးနေတဲ့သူရှိပါတယ်တောင်းပေးနေတဲ့သူရှိပါတယ် 아, 우리를 위하는 분이 계시는구나. ဟုတ်တယ်ကျွန်တော်တို့အတွက်လုပ်ပေးတဲ့သူရှိတယ် 아, 나를 위하시는 분이 ဟာ 계시는구나. ငါအတွက်လုပ်ပေးတဲ့သူရှိတယ် 이 말씀을 보면서 ဒီနှုတ်ကတော့ဖတ်ကြည့်တဲ့ချိန် 야, မှာ 나를 위하는 분, ဟုတ်တယ်ကျွန်တော်အတွက်လုပ်ပေးတဲ့သူ 나는 무엇을 위해 기도할지 잘 모르겠는데 ကျွန်တော်ကဘာအတွက်ဆုတောင်းဘာတောင်းမလဲမသိပါဘူး 내가 연약해서 나는 나를 위해서 뭘 기도해야 될지 잘 အဲကြောင့်ကျွန် 모르는데 တော်ကအားနေတဲ့အတွက်ကြောင့်မလို့ဘာဆုတောင်းလို့တောင်းမလဲလည်းမသိပါဘူး 성령께서 우리 연약함을 도우시나니 ဒါပေမဲ့ဒီဝိညာဉ်တော်ကကျွန်တော်တို့ကိုမဆပေးတယ် 우리가 마땅히 빌파를 알지 못하나 ဒီဆုတောင်းတဲ့ဒီအတိုင်းဘယ်ဆုကိုတောင်းရမည်ကိုမသိကြ 오직 성령이 말할 수 없는 탄식으로 우리를 위해 간구하시느니라. တို့ရတွင်ငါတို့ဆုတောင်းခြင်းအမှုကိုနှုတ်မမွဲ့နိုင်သောညီတော်ချင်းအပြည့်ဝိညာဉ်တော်သည်ဆောင်မတော်မူ၏ 나는 연약한데 ကျွန်တော်တို့ကအားနေတယ် 연약한 나를 도우시는 분이 ဒါပေမဲ့ကျွန်တော် 계시는구나. တို့ကိုကူညီပေးတဲ့သူရှိပါတယ် 나는 무엇을 위해 기도해야 될지 잘 모르는데 ကျွန်တော်တို့ကဘာတောင်းလို့တောင်းရမလဲမသိဘူး 그 성령께서 우리를 위하여 친히 기도해 주고 계시는구나. ဒါပေမဲ့ဝိညာဉ်တော်ကကျွန်တော်တို့အတွက်ဆုတောင်းပေးနေတာဖြစ်ပါတယ် 아, 나를 위하는 분이 계시네. ဟာငါတို့အတွက်လှုပ်ဆောင်ပေးနေတဲ့သူရှိတယ် 나를 위하는 분이 계시네. ငါတို့လှုပ်ဆောင်ပေးနေတဲ့သူရှိတယ် 위하여, အဲ့ဒီအတွက် 나를 위하여. ကျွန်တော်တို့အတွက်ငါအဖို့ 그 미얀마 성경에 나를 위한다는 얘기 나오죠. 위하여, 나를 위하는 분. 그렇게 돼 있어요. အတောင်းနေတာ 나를 위하여 친히 간구한다. 나를 위해 준다. 그런 건 없습니다. 그런 의미가 없어요? 네. 그런 의미가 네, 없어요? 없어요. 그러면 한국말로 그대로 해요. 네. 나를 위해 준다. ဒီကိုရီးယားစကားမှာဆိုငါအဖို့ကျွန်တော်တို့အတွက်ဆုတောင်းပေးတဲ့အရာရှိပါတယ် 나를 위해 준다. ကျွန်တော်တို့အတွက်လုပ်ပေးတယ် 나를 책임져 준다. ကျွန်တော်တို့ကိုတာဝန်ယူဆောင်ပေးတယ် 나를 도와준다. ကုညီမဆပေးတယ် 이런 의미예요. ဒီလိုမျိုးအတိတ်ပဲပေါက်ပါတယ် 예, 이런 의미란 ဒီလို 말이에요. မျိုးအတိတ်ပဲဖြစ်ပါဒီကျမ်းပိုက်က 나를 책임져 주는 분, ကျွန်တော်တို့ကိုတာဝန်ယူပေးတဲ့သူ 나를 도와주는 분. ကုညီပေးတဲ့သူ 그 의미란 အဲ့ဒီအ 말입니다. တိတ်ပဲဖြစ်ပါတယ်ဒီကျမ်း 로마 ပိုက်က 8장 26절부터 39절까지는 ဒီယောမခန်းကြီးရှေ့ငယ်26နဲ့39ထိက 나를 책임져 준다. ကျွန်တော်တို့ကိုတာဝန်ယူပေးတယ် 나를 위해 준다. ကျွန်တော်တို့အတွက်လုပ်ပေးတယ် 그 미얀마어는 뭐죠? 나를 위해 준다. ကျွန်တော်တို့အတွက်လုပ်ပေးတယ် 있어요? ရှိလားဒီမှာ 표현? 나를 위하여 준다. 위해 주는 ငါ 사람. တို့အဖို့ကျွန်တော်တို့အတွက်လုပ်ပေးတယ် 내 편에서 나를 위해 준다. ကျွန်တော်တို့ဘက်ကနေပြီးတော့မှကျွန်တော်တို့ 그 အတွက်လုပ်ပေး 미얀마 တယ် 말은 무슨 말이죠? မြန်မာစကားနဲ့ဘာအတိတ်ပဲလဲ 아,
앙살님, 날 위해 준다. 그런 단어가 없어요. 나를 도와준다. ကျွန်တော်တို့ကိုကူညီမဆပေးတယ် 나를 책임져 준다. တာဝန်ယူပေးတယ် 분 이해가십니까? ဘာပြောချင်လဲနားလဲပါသလားကဲအေးကမ်း 나를 책임져 주는 분, ကျွန်တော်တို့ကိုတာဝန်ယူပေးတဲ့သူ 나를 책임져 주는 분이 있는 ကျွန် 거예요. တော်တို့ကိုတာဝန်ယူပေးတဲ့သူရှိပါတယ် 내가 잘할 때만 책임지는 게 아니고 ကျွန်တော်တို့ကတော်လို့တာဝန်ယူပေးတာမဟုတ်ပါဘူး 내가 못해도 책임져 주는 ကျွန် 거예요. တော်ကမတော်လို့တာဝန်ယူပေးတာပေါ့ 내가 실수해도 책임져 주는 ကျွန်တော် 거예요. ကမှားလို့မှားတော့လဲတာဝန် 내 ယူပေးတယ် 허물이 나타나도 책임져 주는 အား 거예요. နဲ့ချက်များလို့တာဝန်ယူပေးတာဖြစ်ပါတယ် 내가 죄를 지어도 책임져 주는 ဒီအ 거예요. ပြစ်ကျွလွန်တော့လဲတာဝန်ယူပေးတာဖြစ်ပါတယ် 너 죄를 지었기 때문에 안 해. ဟာမင်းအပြစ်ကျွလွန်လို့မလုပ်ပေးဘူး 나 너 관심 없어. ငါမင်းကိုစိတ်မဝင်စားဘူး 나 너 신경 안 써. ငါမင်းကိုအာရုံမစိုက်ဘူး 이런 게 아니고 အဲ့လိုမျိုးလုပ်တာမဟုတ်ဘူး 내가 부족해도 책임져 주고 ကျွန်တော်တို့ကအားနဲ့ချက်များတော့လဲတာဝန်ယူပေးတယ် 내가 실수해도 책임져 주고 ကျွန်တော်တို့ကအမှားလုပ်တော့လဲတာဝန်ယူပေးတယ် 내가 죄를 지어도 책임져 주는 အပြစ် 거예요. ကျွလွန်တော့လဲတာဝန်ယူပေးတာဖြစ်ပါတယ် 그분이 계신단 말이에요. အဲ့လိုမျိုးလူရှိတာပေါ့ 내 인생 자체를 ကျွန်တော်တို့ဘဝတတတစ်ခုလုံးကို 책임져 준다는 거예요. တာဝန်ယူပေးတာဖြစ်ပါတယ် 나를 책임져 주는 분이 계신다. တာဝန်ယူပေးတဲ့သူရှိတယ် 너무너무 평안한 အ 거예요. ရန်ငြိမ်သက်ခြင်းရှိပါတယ် 나에게 나를 책임져 주는 분이 ဟာငါ 계신다. တို့ကိုတာဝန်ယူပေးတဲ့သူရှိတယ် 나를 책임져 주는 분이 ငါတို့ 계신다. တာဝန်ယူပေးတဲ့သူရှိတယ် 나를 도와주는 분이 ငါ 계신다. ကူညီမဆပေးတဲ့သူရှိတယ် 나를 이끌어 주는 분이 ငါကို 계신다. ဆွဲခေါ်ပေးတဲ့သူရှိတယ် 나를 보호해 주는 분이 ကာ 계신다. ဝယ်ဆောက်ရှောက်ပေးတဲ့သူရှိတယ် 나를 책임져 주는 분은 တာဝန်ယူပေးတဲ့သူက 어린 아이가 아니에요. ကလေးငယ်လေးမဟုတ်ပါဘူး 옆집 아저씨도 아니에요. အိမ်ပင်နာကဦးလေးကြီးလည်းမဟုတ်ပါဘူး 그 ဒါ 누굽니까? ဆိုဘာလို့လဲ 나를 책임져 주는 분은 ကျွန်တော်ကိုတာဝန်ယူပေးတဲ့သူက 바로 성령님이라는 ဒီဝိညာဉ်တော်ဖြစ်ပါတယ် 거예요. 로마 8장에 ယောမခန်းကြီးရှစ်မှာ 성령께서 나를 위해 주고 ဒီရတန်ရှင်တော်ကကျွန်တော်တို့လှုပ်ပေးတယ် 또 하나님이 나를 위해 ပြ 주고 ဖျားသခင်ကကျွန်တော်တို့လှုပ်ပေးတယ် 31장에 31절에 나와요. ဒီ31 32မှာဖော်ပြထားပါတယ် 예수님이 나를 위해 주고 ယေရှုကကျွန်တော်တို့လှုပ်ပေးတယ် 34절에 나오는 ဒီ34မှာလည်းဖော်ပြထားပါတယ် 나를 도와주는 분, ကျွန်တော်တို့ကိုကူညီပေးတယ် 나를 책임져 주는 ကျွန် 분. တော်တို့တာဝန်ယူပေးတယ် 첫 번째로는 ပထမတစ်ချက်က 성령님이다. ဒီတန်ရှင်တော်ဝိညာဉ်တော်ဖြစ်တယ် 그 26절에 나오는 26မှာဖော်ပြထားပါတယ် 성령님이 내 인생을 책임진다. ဝိညာဉ်တော်ကကျွန်တော်တို့ဘာသာကိုတာဝန်ယူပေးတယ် 또 두 ဒု 번째로는 တိယတစ်ချက်ကဒုတိယ 31절에 အနေနဲ့31မှာ 하나님이 내 인생을 책임진다. ဖျားသခင်ကကျွန်တော်ဘက်မှာကျွန်တော်ကိုတာဝန်ယူပေးတယ် 세 번째로 တတိယ 34절에 34မှာ 예수님이 나를 책임져 준다. ယေရှုခရစ်တော်ကကျွန်တော်ဘက်မှာတာဝန်ယူပေးတယ် 그런 이야기가 8장에 나와 있는 အဲ့လိုအကြောင်းအရာကခန်းကြီး10မှာပါ 내 ပါတယ် 인생을 책임지는 분, ကျွန်တော်တို့ဘာသာကိုတာဝန်ယူပေးတဲ့သူ 성령님께서 내 인생을 책임지는구나. ဟုတ်တယ်ဝိညာဉ်တော်ကကျွန်တော်ကိုတာဝန်ယူပေးတယ် 내 인생을 책임지는 분, ကျွန်တော်ဘာသာကိုတာဝန်ယူပေးတဲ့လူ 하나님이시구나. ဖျားသခင်ဖြစ်တယ် 내 인생을 책임지는 분, ကျွန်တော်တို့ဖျားဘာသာကိုတာဝန်ယူပေးတဲ့ရာ 예수님이시구나. ယေရှုခရစ်တော်ဖြစ်တယ် 나를 완벽하게 책임진다는 စုံ 것입니다. လင်းစွာတာဝန်ယူပေးရဖြစ်ပါတယ် 성령께서 나를 책임지고 ဒါကျွန်တော်ဝိညာဉ်တော်ကတာဝန်ယူပေးတယ် 하나님께서 나를 ဖျား 책임지고 ခင်ကတာဝန်ယူပေးတယ် 예수님께 나를 책임지고 ယေရှုခရစ်တော်ကတာဝန်ယူပေးတယ် 완벽하게 책임을 지는 စုံ 분. လင်းစွာတာဝန်ယူပေးပါတ 우리가 ယ် 믿는 그 하나님, ကျွန်တော်တို့ယုံကြည်တဲ့ဖျားသခင် 그 하나님 ဖျားသခင် 우리 인생을 ကျွန်တော်ဘာသာတော်ကို 책임진다. တာဝန်ယူပေးတယ် 책임진다. တာဝန်ယူပေးတယ် 얼마나 ဘယ်လောက်အောင်စ 놀랍습니까? ရာကောင်းတယ်လဲ 그 하나님을 우리가 믿고 있는 အဲ့ 것입니다. ဖျားခင်ကိုကျွန်တော်ကယုံကြည်နေတာဖြစ်ပါတယ် 하나님 우리와 함께 계신다는 ဖျားခင် 것. ကျွန်တော်နဲ့အတူတူရှိပါတယ် 내 생각을 버리고 ကိုယ်ကြံစကိုစွန့်ပစ်ပြီးတော့မှ 하나님의 말씀만 받아들이는 성도들이 되기를 ဖျား 바랍니다. ခင်နှုတ်ကပတ်တော်ကိုပဲလက်ခံတဲ့အတင်းသူတင်းသားဖြစ်ဖို့မျှော်လင့်ပါတယ် 하나님의 말씀만 ဖျာ 받아들이십시오. းခင်နှုတ်ကပတ်တော်ကိုပဲလက်ခံပါ 하나님 말씀을 이해하지 ဖျား 마십시오. ခင်နှုတ်ကပတ်တော်ကိုနားလည်ဖို့မကြိုးစားပါနဲ့ 하나님 말씀 이해하려고 하지 ဖျား 마십시오. ခင်နှုတ်ကပတ်တော်ကိုနားလည်ဖို့မကြိုးစားပါနဲ့ 하나님의 말씀은 ဖျားခင်နှုတ်ကပတ်တော်က 말씀 자체로 နှုတ်က 받아들이십시오. ပတ်တော်အတိုင်းလက်ခံလိုက်ရပါ 하나님의 တယ် 말씀은 ဖျားခင်နှုတ်ကပတ်တော်က 이해해야 되는 것이 နား 아닙니다. လည်ရမှာမဟုတ်ဘူး 이해가 되면 믿고 နားလည်ရင်ယုံကြည်မယ် 이해가 안 되면 안 믿고 နားမလည်ဘူးဆိုမယုံကြည်ဘူး 그것이 아닌 အဲ့ 것입니다. ဒီအရာကမဟုတ်ပါဘူး 하나님의 ဖျားခင် 말씀은 နှုတ်ကပတ်တော်က 그 말씀 အဲ့ 자체를 နှုတ်ကပတ်တော်ကို 그냥 ဒီ 받아들이는 거예요. တိုင်းလက်ခံလိုက်ရပါ 말씀 자체를 နှုတ်ကပတ်တော်ကို 믿는 ဒီ 거예요. တိုင်းယုံကြည်လိုက်ရပါ 하나님의 말씀은 ဖျားခင်နှုတ်ကပတ်တော်က 이해하는 것이 နား 아닙니다. လည်ရမှာမဟုတ်ဘူး 하나님의 말씀은ဖျားခင်နှုတ်ကပတ်တော်က 그냥 믿음으로 받아들이는 ဒီ 것입니다. တိုင်းယုံကြည်ခြင်းအပြင်လက်ခံလိုက်ရပါ 하나님의 ဘူး 말씀을 이해하지 ဖျား 마십시오. ခင်နှုတ်ကပတ်တော်ကိုနားလည်ဖို့မကြိုးစားပါနဲ့ 이해가 가면 믿고 안 가면 안 믿고 အာနားလည်တော့ယုံကြည်မနားမလည်တော့မယုံကြည် 하나님의 ဘူး 말씀을 무시하는 အဲ့က 것입니다. ဖျားခင်နှုတ်ကပတ်တော်လွတ်လွတ်ရှုတဲ့ຢာဖြစ် 하나님의 ပါတယ် 말씀이라면 ဖျားခင်နှုတ်ကပတ်တော်ဖြစ်မယ်ဆိုရင် 그대로 받아들이는 ဒီ 것입니다. တိုင်းလက်ခံရမှာဖြစ်ပါတယ် 받아들이다 보면 လက်ခံလိုက်ကြည့်မယ်ဆိုရင် 능력이 나타나는 အ 것입니다. စွမ်းစားတစ်ခုဖြစ်လာမှာဖြစ်ပါတယ် 하나님의 말씀이 내 마음에 심겨지면 ဖျားခင်နှုတ်ကပတ်တော်ကကျွန်တော်စလုံးသားထဲမှာစိုက်ပျိုးထားမယ် 그 ဆိုရင် 말씀이 내 마음을 지켜주고 အဲ့နှုတ်ကပတ်တော်ကကျွန်တော်ကိုကာကွယ်ဆောက်ရှောက် 그 ပေးတယ် 말씀이 내 마음을 이끌어가는 နှုတ် 것입니다. ကပတ်တော်ကကျွန်တော်ကိုဆွဲခေါ်ပေးပါ 아니, 내 생각을 끊어내고 ကိုယ့်အကြံစကိုဖျက်တောက်ပြီးတော့မှ 내 생각을 잘라내고 ကိုယ့်အကြံစကိုဖျက်လိုက်ပြီးတော့မှ 이게 할례라는 ဒီ 것입니다. ရကအရေးပြလှီးတဲ့ຢာဖြစ် 내 ပါတယ် 생각을 ကိုယ့်အ 잘라내고 ကြံစကိုဖျက်ထုတ်ပြီးတော့မှ 하나님의 말씀을 받아들이는 것이 ဖျား 신앙입니다. ခင်နှုတ်ကပတ်တော်ကိုလက်ခံတဲ့အရာကယူချင်းဘွားတ
တာဖြစ်ပါတယ် 많은 사람들이 များစွာသောသူတွေက 내 생각을 붙여놓단 말이에요. ကိုယ့်ရဲ့ကြံစီကိုပဲစိုက်ဆက်ထားပါတယ် 마음의 할례라는 ဒီ 것은 အရေးပြားလှီးတယ်ဆိုတဲ့အရာက 마음의 가죽을 베라는 것은 ဒီရဲ့အရေးပြားစိတ်နှလုံးသားအရေးပြားလှီးတယ်ဆိုတဲ့အရာ 육신의 က 생각을 내 마음에 붙여놨는데 ဒီရဲ့ဇာတိအကြံစီကိုယ်စိတ်နှလုံးသားထဲမှာဆက်ထားတဲ့ရှိနေတဲ့အရာ 그 육신의 생각은 အဲ့ဒီဇာတိအကြံစီကို 잘라내라는 ဖြ 것입니다. တ်လိုက်ပါပြောတဲ့အရာ 그럼 ဖြစ်ပါတ 붙어 ယ် 있으면 안 되는 ဒီလို 거예요. မျိုးကတ်နေမယ်ဆိုရင် 내 마음에 ကျွန်တော်စိတ်နှလုံးသားထဲမှာ 사탄이 넣은 육신의 ဆန္ဒ 생각 ကထည့်ပြီးအကြံစီ 와서 딱 붙어 있는데 လာပြီးတော့မှကတ်နေရှိနေပါတယ် 잘라내는 အဲ့ဒါကို 것입니다. ဖြတ်ထုတ်လိုက်ရမှာဖြစ်ပါတယ် 사탄이 넣은 육신의 생각이잖아. ဆန္ဒကထည့်ပြီးဇာတိပဂတိအကြံစီပေါ် 붙어 있지만은 ဒီကတ်နေပေမဲ့ 잘라내는 ဖြ 것입니다. တ်လိုက်ရမှာဖြစ်ပါတယ် 할례를 행할 ဒီ 때에 အရေးပြားလိကျခံတဲ့ချိန်မှာ 어린 아이들 ကလေးငယ်လေးတွေ 태어난 지 8일 만에 မွေးပြီး၈ရက်ကြာတဲ့ချိန်မှာ 아이들 승기 끝 부분에 သူတို့ရဲ့ဒီအင်္ဂါထိတ်ကိုအရေးပြားကို 그걸 잘라내는 것입니다. အဲ့လိုဖြတ်လိုက်တာဖြစ်ပါတယ် 그 붙어 있잖아요. အဲ့လိုကတ်နေရလေ 잘라내는 싼 것이 일이야, 야구. 육신의 할례란 말입니다. ဒီဖြတ်လိုက်တဲ့အရာကဇာတိခန္ဓာကို 마음의 할례라는 것은 마음의 할례라는 ဒီစိတ် 것은 နှလုံးသားအရေးပြားလိကျဆိုတာက 하나님 말씀 말고 ဘုရားသခင်နှုတ်ကပတ်တော်မဟုတ်ဘဲ 사탄이 နဲ့ 넣어준 စာရန်ကထည့်ပေးတဲ့ 많은 생각들이 များစွာသောအကြံစီ 우리 တွေ 안에 붙어 있는 겁니다. ဒီမျိုးကတ်နေပါတယ် 그걸 ရှိနေပါတယ် 잘라내는 အဲ့ 것입니다. ဒီအရာကိုဖြတ်တောက်လိုက်ရမှာ 아, ဖြစ် 이게 ပါတ 하나님 ယ် 말씀 အဲ့ဒါ 아니잖아. ဘုရားသခင်နှုတ်ကပတ်တော်မဟုတ်ဘူးပဲ 사탄이 주는 စာရန်က 생각이잖아. ပြတဲ့အကြံစီဖြစ်တဲ့ 그걸 딱 잘라내는 အဲ့ 것입니다. လိုမျိုးဖြတ်တောက်လိုက်ရမှာဖြစ်ပါတ 그것이 ယ် 마음의 할례인 အဲ့ 것입니다. ဒါကစိတ်နှလုံးသားအရေးပြားလိကျ 하나님의 ဖြစ်ပါတယ် 말씀이 ဘုရား 아니라면 သခင်နှုတ်ကပတ်တော်မဟုတ်ဘူးဆိုရင် 사탄의 육신의 생각은 စာရန်ကထည့်ပေးတဲ့ဇာတိအကြံစီကို 잘라내는 ဖြတ်လိုက်ရ 것입니다. မှာဖြစ်ပါတယ် 하나님 약속의 ဒါ 말씀을 ကဂတိတော်နှုတ်ကပတ်တော် 받아들이게 되면 လက်ခံလိုက်မယ်ဆိုရင် 그 약속의 말씀은 ဒီဂတိတော်နှုတ်ကပတ်တော်က 내 마음에 믿음을 일으켜주고 ကျွန်တော်ဘာသာကိုယုံကြည်ခြင်းဖြစ်စေတယ် 하나님의 말씀은 ဒါကနှုတ်ကပတ်တော်က 내 마음에 기쁨을 주고 ဝမ်းမြောက်ခြင်းပေးတယ် 하나님의 말씀은 ဒါကနှုတ်ကပတ်တော်က 내 마음에 소망을 넣어주는 ညွှန်လ 것입니다. င့်ခြင်းထည့်ပေးပါတယ် 하나님의 말씀만이 우리 마음에 자리 잡게 되기를 바라는 ဒါက 것입니다. နှုတ်ကပတ်တော်ကပဲကျွန်တော်စိတ်လုံးသားထဲမှာနေရာယူဖို့ညွှန်လင့်ပါတယ် 예, 시간이 벌써 많이 지났네요. အချိန်အများကြီးကုန်သွားပြီနော် 오늘 설교하러 오기 전에 ဒီနေ့တရားမဟောခင်မှာ 제 아내가 뭐 신신당부하더라고요. ကျွန်တော် 제 아내가 막 그 계속 부탁을 많이 했어요. ကျွန်တော်မြင်ဒီမှာကျွန်တော်ကအများကြီးမေတ္တာရက်ခံနာပါတယ် 12시 안에 꼭 맞춰라. 12နာရီဒေါင်းစုံနဲ့အဆုံးသတ်ပါ 그래 그릇 교제를 한다. ပြီးတော့မှမီတင်လုပ်ရအောင်မယ် 몇 분 얘기했어요. ခဏခဏပြောရတယ်ကျွန်တော်ကို 12시 3분까지는 봐주겠다. ဒီ12နာရီ3မိနစ်နောက်ထိတော့ငှဲ့ညာပေးမယ်နော် 12시 3분을 넘기지 마라. ဒီ12နာရီ3မိနစ်တော့မကျော်နဲ့ 이제 7분이 됐네요. အခု9မိနစ်တော့ဖြစ်သွားပြီ 4분이 더 오버됐습니다. အမ4နာရီလောက်လွန်သွားပြီပေါ့ 또 뭐, 무슨 말 들을지 모르겠네요. 또 ဘာတွေအဆုခံရအောင်လဲမသိပါဘူး 오늘 여기까지 하고 ဒီနေ့ဒီလောက်ဝင်ငါပေးပါမယ် 다음 주 이어서 계속 할례에 대한 이야기를 နောက်တစ်ပတ်ဆက် 하겠습니다. လက်ပြီးတော့အရေးပြလိချင်းမင်္ဂလာနဲ့ဆက်လက်ဟောပြောချင်ပါတယ် 2부 그릇 교제 시간에 အခုဒုတိယပိုင်း group meeting ချိန်မှာ 아무도 집에 가지 말고 ဘူးမှအိမ်မပြန်ဘဲနဲ့ 이게 그릇 교제가 아주 중요한ဒီ 것입니다. group meeting ချိန်ကအရန်အရေးကြီးပါတယ် 초대교회 당시에 ဒီကနဦးအသင်းတော်မှာ 사도 바울의 사도들의 가르침을 받고 ဒီတမန်တော်ရဲ့သင်ကြားခြင်းကိုခံယူပြီးတော့မှ 서로 교제하며 အချင်းချင်းဆွေးနွေးတိုင်ပင်ပြီးတော့မှ 또 또 음식을 나누어 먹고 ပြီးတော့မှအစားအစာဝင်ငါစားတော့ပြီးတော့မှ 기도를 했다고 했습니다. အတူတကွဆုတောင်းကြတယ်လို့ပြော 그게 ပါတယ် 교회의 모습입니다. ဒီအဲ့ဒါကအသင်းတော်ရဲ့ပုံစံဖြစ်ပါ 먼저 တယ် 사도들의 가르침을 받고 ဒီတမန်တော်ရဲ့သင်ကြားခြင်းကိုခံယူပြီးတော့ 들었던 말씀을 가지고 ဒီနားထောက်ကြားတဲ့နှုတ်ကပတ် 서로 တော်နဲ့ 교제하면서 အချင်းချင်းပြန်လဲဆွေးနွေးတယ် 그다음에 같이 떡을 떼고 ပြီးတော့မှမုတ်ဝေငါစားတယ် 기도하고 ဆုတောင်းတယ် 이게 교회의 ဒီရ 모습입니다. ကအသင်းတော်ရဲ့ပုံစံဖြစ်ပါတယ် 말씀만 듣는 게 다가 아니라 နောက်ကနားထောင်ပြီးရင်ပြီးသွားတာမဟုတ်ပါဘူး 들었던 말씀을 နားထောင်ကြတဲ့နှုတ်ကပတ်တော်ကို 되새기기 위하여 အချင်းချင်းပြန်လဲဆက်မြုပ်ပြန်ပြီးတော့မှ 서로 교제하면 အချင်းချင်းဆွေးနွေးတဲ့အရာဖြစ် 그 ပါတယ် 우리는 서로 교제하는 시간이 있는 ကျွန် 것입니다. တော်တို့အချင်းချင်းဆွေးနွေးတဲ့အချိန်ဖြစ်ပါတ 그 ယ် 초대교회와 같은 그런 교회들입니다. ဒီ 우리는 ကနဦးအသင်းတော်နဲ့တူညီတဲ့ 서로 ဖြစ် 교제하고 ပါတယ် 나서 အချင်းချင်းဆွေးနွေးပြီးပြီဆိုရင် 밥도 먹고 သမင်းလည်းစားတယ် 같이 기도도 하고 တူတူလည်းဆုတောင်းတယ် 그것이 교회의 참 모습인 ဒီ 것입니다. ရကစစ်မှန်တဲ့သင်းတော်ရဲ့ပုံစံဖြစ်ပါတယ် 이후 시간에 여러분들 많은 그룹 교제를 통해 은혜 입기를 바랍니다. အဲ့မီတင်ချိန်မှာလည်းအလုံးကျေးဇူးတော်လက်ခံရရှိဖို့မျှော်လင့်ပါတယ်ဆု 기도드리겠습니다. တောင်းချင်ပါတယ် 하나님 아버지 감사합니다. ဖာကျေကျေးဇူးအများကြီးတင်ပါတယ် 이번 한 주간도 우리는 너무너무 복된 시간을 ဒီ 보냈습니다. တစ်ပတ်တာကျွန်တော်တို့အရန်ကောင်းကြီးပြည့်ဝတဲ့အချိန်တွေဖြစ်ခဲ့ပါတယ် 하나님 때문에 우리 행복하게 살아가고 ပြော 있습니다. သခင်အဖြစ်ပဲကျွန်တော်အရန်ပျော်ရွှင်ပါတယ် 하나님 우리만 행복하게 살기를 원치 않습니다. ကျွန်တော်တို့ကိုပဲပျော်ရွှင်စေချင်တာမဟုတ်ပါဘူး 많은 미얀마 사람들에게 နားသောမြန်မာလူမျိုးတွေကိုလည်း 이 행복한 복음을 전하기를 ပျော 원합니다. ်ရွှင်တဲ့ဣလူတရားကိုဝင်ငါစေချင်တာဖြစ်ပါတယ် 하나님께서 우리 교회를 마음껏 사용해 주실 줄 ပြော 믿습니다. သခင်ကကျွန်တော်တို့ကိုဒီကဒဇာပလာဖြစ်အားရပါရအသုံးပြုပြီးတော့ယုံကြည်ပါတယ် 예수님 이름으로 기도드렸습니다. ယေရှုခရစ်နာမအဖြစ်ဆုတောင်းစကားအနံပါဤ 아멘. 아멘 여튼 말에 တင်ပါတယ်